늦게 왔네, 그죠? 내내 낙자다나. 잠깐 기도하겠습니다. 하나 쓰다야. 제 가운데 살아가던 저희들을 불쌍히 여기셔서 구세주 예수님을 보내주신 것 감사합니다. 비디아레마 님요 어떠시니래 진우두에 게린신 특힌시오 실루비게레 야드에 두베 지수점아래. 저희가 마땅히 받아야 될 심판과 저주를 우리 주님께서 대신 당해주시고 그 십자가의 보배로운 피로 말미암아 저희들의 죄를 영원히 용서해 주신 것 감사합니다. 진우두 간이좌 칸덴데 신진 찐찐오 사칸베비로마 진우두의 비디 사 데칸베게레 야드에 두베 지수점아래. 하나님의 자녀 삼아 주실 뿐 아니라 또 주님의 귀한 몸된 교회 가운데 주님과 함께 복음을 위해서 살아갈 수 있는 기회 주신 것 감사합니다. 파피아의 따드미피에 따마비오네마까 파피아네 우니티아드에 파피아 따마타레 디노레마 어떠신다비로마 퀸이 비타레 야드에 두베 지수점아래. 천사들에게도 허락지 않는 그 특권을 저희들에게 허락해 주신 것 감사합니다. 강의터만이 타마 퀸메뷰타레 디투 퀸레베 진우 타마 퀸뷰비타레 야드에 두베 지수점아래. 교회가 안으로 뜨겁게 사랑하고 복음을 밖으로 힘있게 전할 수 있도록 늘 함께 해주시고 도와주시기 원합니다. 진우도와အတွင်းမှာ တောင်းလောင်းစွာ ချစ်ချင်းမြတ်ထားပြီးတော့မှ အပြစ်မှာ အင်္ဂလိပ်တရား ပြန့်နှံ့အောင် လှုပ်ဆောင်နိုင်တဲ့ 진우도 အယောက်စီတိုင်း ဖြစ်စေတော်မူပါ. 또한 저희들의 작은 희생과 헌신이 있지만 그것들을 통해서 사랑하는 가족들이 구원받기를 원합니다. ထို့ပြင် 진우도의 သေးငယ်သောပိစအနစ်နာခံခြင်း ဖြစ်တော်လဲပဲ ထိုရာအဖြစ် မိသားစုဝင်များ အင်္ဂလိပ် ဖြစ်စေနိုင်ရတဲ့ အခွင့်ကို ပေးတော်မူပါ. 이 가운데 혹시라도 마음에 죄가 들어와서 말씀이 멀어지고 기도가 멀어지고 하나님의 은혜에 멀어진 자가 있다면 돌이키고 주님의 말씀 뜻 가운데로 살아갈 수 있기 원합니다. ဒီထဲထဲမှာလည်းပဲ မတော်တဆအပြစ်တရား ဝင်ရောက်လာခြင်းအဖြစ် နှုတ်ကပတ်တော်နဲ့ ဝေးကွာပြီးတော့မှ ဆုတောင်းခြင်းနဲ့ ဝေးကွာပြီးတော့မှ ဒီမိတ္တဟာယနဲ့ ဝေးကွာပြီးတော့မှ ပြတ်တော်တဲ့သူ မရှိနိုင်ဘူးရန်အတွက် ထို့သို့ဖြစ်နေသောအရာတစ်ခုစီတိုင်းကိုလည်းပဲ ဒီနှုတ်ကပတ်တော်အဖြစ် လက်ပြန်လာနိုင်ရတဲ့ အခွင့်ကို ပေးတော်မူပါ. 말씀으로 저희를 구원해 주신 것처럼 남은 생에도 말씀으로 이끌어 주시기 원합니다. နှုတ်ကပတ်တော်အဖြစ် ကယ်တင်ခြင်းပေးခဲ့သလိုမျိုးပဲ ကျန်ရှိတဲ့တက်တာကိုလည်းပဲ နှုတ်ကပတ်တော်အဖြစ် လမ်းပြပေးတော်မူပါ. 오늘도 우리 행할 바를 말씀으로 알려주시고 인도해 주시기 원합니다. ဒီနေ့မှလည်းပဲ ကျွန်တော်တို့ လှုပ်ဆောင်ရမယ့်အရာတစ်ခုစီတိုင်းကိုလည်းပဲ လမ်းပြပေးပြီးတော့မှ ကူညီပေးတော်မူပါ. 우리의 주와 그리스도가 되시는 예수님 이름으로 기도드립니다. ကျွန်တော်တို့ရဲ့ သခင် ခရစ်တော်ဖြစ်တော်မူသော သခင်ရှုနာမကိုမြည်ပြု၍ ဆုတောင်းပါတယ်ဖ. 아멘. 자, 우리 시작하는 말씀 시편 34편 한번 봅시다. အစပြုတဲ့နှုတ်ကပတ်တော်အနေနဲ့ စာလံ 34ကို ချက်ရှာမှာဖြစ်ပါတယ်. 자, 시편 34편 19절입니다. 사란 34 အခန်းငယ် 19 ဖြစ်ပါတယ်. 시편 34편 19절 같이 읽어봅시다. 사란 34 အခန်းငယ် 19 ဖြစ်ပါတယ်. တွေ့ရင်တူတူဖတ်အောင်. ကျွန်မတို့သူသည်များစွာသော ဒုက္ခဆင်းရဲကိုခံရတော့လေ ထာဝရဘုရားသည် ခတ်သိမ်းသော ဒုက္ခဆင်းရဲထဲက ကယ်လွတ်တော်မူ၏. 벌써 갈릴리가 9번째인가요? အခုဒီ 갈릴레아 ဘာလို့လဲ 9ချိန်မြောက်တော့မှရောက်လာပြီဖြစ်ပါတယ်. 갈릴리 말씀이 사실은 말씀 속에서 이루어지면 정말 많은 칭찬과 영광을 받을 수 있을 겁니다. ဒီ 갈릴레 နှုတ်ကပတ်တော်ကို ဓမ္မကန်စွာ လှုပ်ဆောင်သွားမယ်ဆိုရင်ဒါလိုဖျားရှိမှာ ချီးမွမ်းခြင်း ဘုန်းတည်တွေကို ပြန်လည်ရရှိမှာဖြစ်ပါတယ်. 신앙생활에 있어서 꼭 필요한 주제들만 뽑은 겁니다. ယုံကြည်သူ အသက်တာလျှောက်လန့်တဲ့အခါမှာ အတိအကျလိုအပ်တဲ့အရာတွေကိုပဲ ရွေးထုတ်ထားတာဖြစ်ပါတယ်. 구원받은 이후에 오늘 그리스도인의 고난인데요. 반드시 만나게 되는 고난, 왜 만나는지, 그 고난을 왜 주시는지, 고난을 통해서 우리가 뭘 배워야 되는지를 좀 생각해 보겠습니다. ဒီကရင်ချင်းရပြီးတဲ့နောက်ပိုင်းမှာရထားတဲ့စက်မှန်တဲ့ ခရစ်ယာန်တယောက်အနေနဲ့ဒါတွေ့ကြုံရမယ်ဒီဒုက္ခဆင်းရဲဆိုတဲ့ဒါခေါင်းစဉ်ဖြစ်ပြီးတော့မှ သူတို့ဒီဘာကြောင့်ဒီဒုက္ခဆင်းရဲကိုတွေ့ကြုံရတာလဲ ဒီဒုက္ခဆင်းရဲအဖြစ်ဘယ်လိုအကျိုးကျေးဇူးတွေရရှိနိုင်မလဲဆိုတဲ့ပတ်သက်ပြီးတော့မှဒီနေ့လေ့လာတော့မှာဖြစ်ပါတယ်. 자, 우리가 예수님을 통해서 영원한 속죄, 구원을 얻는 순간 마음의 평강과 기쁨을 얻게 되죠. ကျွန်တော်တို့ကသခင်ယေရှုအဖြစ်ဒီထာဝရဒါယုံကြည်ခြင်းခံရပြီးတော့မှ
디 타오라 닌때 친수의 야와 디 찬다오 야시더라 쥐바리 어떤 사람은 오해하는데요. 구원 받으면 이제 좋은 일만 생길 거라고 그렇게 생각하기도 합니다. 저들이 야블로 텐르말레 소에 아케린 친야 더비 소에노 가운데 무베 뚜야리메 수비로마 생나라 나 쥐바리 이제 하나님이 자녀 됐으니까 하는 일마다 잘 될 거야. ngāgu 피아의 따피도 앞에도 점으로 롯데 무야特쿠지다야 아우닐레메 그러다가 이제 생각지 않는 고난이나 어려움이 닥치면 그것 때문에 넘어지는 사람도 있습니다. 벨로면에 구원이 비로마 디메센자 미레버 디토카신의အခက်ခဲတွေနဲ့ တွေ့ကြုံလာမှာ ဖြစ်ပါတယ် 이것은 하나님의 말씀을 잘 알지 못하는 결과죠. 레디야 피아데케노고바도 다 아띠차 못띠의 잘라ပဲ ဖြစ်ပါတယ် 성경에는 예수님도 고난을 먼저 받았고 그 뒤를 쫓아가는 그리스도인은 반드시 세상에 칭찬과 존귀를 얻기보다 반드시 핍박이 있다고 성경은 말하고 있습니다. ကျမ်းစာထဲမှာလည်းပဲသခင်ယေရှုလည်းပဲဒီနုဘဝတို့အတိုင်းပေါ့ဒီဒုက္ခဆင်းရဲခဲနဲ့ရရှိခဲ့တယ်တပည့်တော်တွေလည်းပဲဒုက္ခခံခဲ့တဲ့ရရှိတာဖြစ်ပြီးတော့မှဒီတာတလူမျိုးဒုက္ခဆင်းရဲပေါ့ဒီမခံရတဲ့သူဆိုတာမရှိဘူးဆိုပြီးတော့ပြောတာဖြစ်ပါတယ် 자, 이 세상에서 우리는 택함을 입었기 때문에 이 세상에서 이유 없이 고난도 받는다고 되어 있습니다. ဒီလောကထဲမှာကျွန်တော်တို့ဟာဒါရွေးကောက်ခြင်းခံရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါအကြောင်းရင်းမရှိဘဲနဲ့တော့ဒုက္ခဆင်းရဲခံရတဲ့အရာမျိုးဆိုတာမရှိတာဖြစ်ပါတယ် 그래서 고난이 여러 각도로 이렇게 만나게 되는데 그것들을 좀 생각해 봅시다. ဒီဒုက္ခဆင်းရဲကြတော့ဒါပုံစံမျိုးနဲ့တွေ့ကြုံနိုင်တဲ့အတွက်ကြောင့်မို့လို့အဲ့ဒါနဲ့ပတ်သက်ပြီးတော့မှစဉ်းစားတော့မှာဖြစ်ပါတယ် 먼저 그리스도인과 고난의 관계에 대해서 좀 생각해 볼게요. ဒီယုံဆုံးဒါစစ်မှန်တဲ့ခရစ်ယာန်တယောက်ရဲ့ဒီဒုက္ခဆင်းရဲနဲ့ဆက်နွယ်မှုဆိုတဲ့ပတ်သက်ပြီးတော့မှစဉ်းစားတော့မှာဖြစ်ပါတယ် 자, 먼저 디모데후서 3장을 한번 가보겠습니다. ယုံဆုံးနှစ်တိအခန်းကြီး3ချက်ရှာရအောင် 디모데후서 3장 12절. နှစ်တိအခန်းကြီး3ခန်းငယ်7ဖြစ်ပါတယ် 자, 디모데후서 3장 12절. 셋네 셋님. တွေ့ရင်တူတူဖတ်ရအောင် 셋네 예수 그리스도야로 니니 야원나 물려 니 친가 알로 시도도 어바운도디 인생 친구 가야자레미. 자, 고난의 시작은 구원받은 은혜를 받은 이후에 바로 시험과 고난이 닥치는 경우가 있습니다. 자, 독하신의 아사자로 라전도와디 제주뷰무고 디 칸사야시비의 나빠마 디 독하신의 아사비로면 전에 말이에요. 구약 시대 때 그 출애굽하던 그때도 보면 먼저 가나안 땅에 들어간 것이 아니라 힘든 그 광야길을 건넌 다음에 가나안 땅에 들어갔죠. 디드마한 쾌깔라라와 레베 찜에소에 다두로 땀미로마 가난 뼈원한 캐라며 뭐하고 아리에 가는 뷰 또아래 에칭 말레베 독하신이네တွေ့ကြုံခဲ့ရတာ ဖြစ်ပါတယ်. 야곱은 이제 장자의 명분을 얻자마자 이제 형 에서에게 쫓기거나 그 두려움 속에서 기도하는 시간이 있었습니다. 야곱 찜에소에 다뚜고 에도와니 비로마 두 에도지아니 비로마 디 다우야야 루유비의နောက်ပိုင်း에 사비로마 독하신의 아사비라게 ဖြစ်ပါတယ်. 그리고 다윗은 하나님께 기름 부음을 받자마자 얼마 지나지 않아서 사울에게 쫓기고 도망 다녔죠. 다윗을 찜에소에레베 피아의 베이테이베칭을 칸야비로 블랑마 맞자우 숄루의 에리의 나오 라이칭을 칸게라 ဖြစ်ပါတယ်. 구원받은 이후에도 사실은 하나님과 자녀가 된 이후로 우리가 정말 그전에는 그냥 그리스도인, 그냥 기독교인으로 살다가 확실히 구원을 받으면 이제 제대로 살아갈 거 아니에요. 그러면 이제 핍박이 있습니다. 저렇게 친야비의နောက်ပိုင်းမှာ 레베 다 디마탄게 나와자로 다음에 유크레인 지역 지켜비면레베 디 야비의နောက်ပိုင်းမှာ 디 스먼의 크레인 지역에 어떠신 도아의အခါမှာ 냐자도 독하신이네 တွေ့ကြုံမှာဖြစ်ပါတယ်. 짱공 가니까 어떤 분이 간증을 하더라고요. 짱공 도아의အခါမှာ 레베 다르묘디 띠아원이 비로마 리미트때 칸게라 ဖြစ်ပါတယ်. 그분은 모태신앙으로 태어났습니다. 레드쯤에서에 다 무야바 크레인이네 무파라게라 ဖြစ်တယ်. 근데 술에 담배에 꼬냑에 자기가 생각해도 정말 못 살았대요. 레디 실레이테 비록 고야리 사비로마 뚜고두 짠찌레 칸에 어디차 땀신게로 ပြောတာ ဖြစ်တယ်. 그러다가 이제 우리 세미나 말씀을 듣고 이제 확신을 얻게 됐죠. 다음에 저는 짠사 때는 뭐 누구봐도 나타나လိုက်ခြင်းအဖြစ်စိတ်ချမှုရရှိသွားတာဖြစ်ပါတယ်. 그전에는 뭐 전도를
할 생각도 없었고 하지도 않았답니다. ဒါအိမ်မတိုင်ခင်တောင်ကကြတော့ဒါအင်္ဂလိပ်တရားလည်းပဲဒါအဲ့လိုမျိုးဒီလှုပ်ဆောင်မှုမစင်စားခဲ့လှုပ်လည်းမလှုပ်ခဲ့ပါဘူး 그러다가 이제 제가 확실히 말씀을 깨달으니까 술도 정리가 되고 담배, 곤약도 정리가 되면서 이제 전도라는 것을 하게 됐습니다. ဒါလည်းမျိုးဒီနှုတ်ကပတ်တော်ကိုအတိအကျနားလည်သွားတဲ့အခါမှာဒီအရက်တွေဖြတ်တဲ့အရာတို့စရိဖြတ်တဲ့အရာတို့လုပ်ပြီးတော့မှအင်္ဂလိပ်လည်းပဲအတိအကျလုပ်လာတာဖြစ်တယ် 그때부터 이제 핍박이 시작됐답니다. အဲ့ဒီအချိန်နဲ့စပြီးတော့မှညှင်းဆဲမှုကစပြီးရောက်လာတာဖြစ်တယ် 자, 그리스도인이라면 경건하게 살아가면 더 잘 믿는다고 칭찬을 해야 될 텐데 오히려 옛날보다 더 핍박이 있습니다. ဒါဒီစမန်နဲ့ခရစ်ယာန်တယောက်အနေနဲ့ဖျောင်းနိုင်မှုလို့ပြီးအသက်ရှင်နေဆိုရင်ငြိမ်းချမ်းမှာဖြစ်ပေမဲ့လည်းပဲပို့ပြီးတော့မှညှင်းဆဲမှုတွေကကြာရောက်လာတာဖြစ်ပါတယ် 내가 주님 뜻대로 이렇게 더 살아가고 바르게 살아가려는데 왜 사람들은 나를 더 욕할까? ဒါကိုကတော့ဖျားရဲ့အလိုတော်အတိုင်းပို့ပြီးတော့မှမှန်ကန်စွာအသက်ရှင်မှုလုပ်ပေမဲ့လည်းပဲလူတွေကကြတော့ငါ့ကိုဘာကြောင့်ပြောဆိုနေရတာလဲ 성경은 말합니다. ဒါကျမ်းစာပြောပါတယ် 그리스도 예수 안에서 경건하게 살고자 하는 자는 핍박을 받으리라. ဒါမှဒီယေရှုခရစ်တရားတော်နဲ့ညီဖျောင်းတဲ့မှုလျော်လေးနေချင်းကလို့ရှိတဲ့သူအပေါင်းတို့ဒီညှင်းဆဲခြင်းကိုခံရကြလိမ့်မယ်ဆိုပြီးပြောတာပါတယ် 자, 이 핍박은 주님 앞에 갔을 때 엄청난 상이 있을 겁니다. じゃဒီညှင်းဆဲမှုကကြတော့တခင်ဖျားရှိရောက်သွားတဲ့အချိန်မှာမြောက်များစွာကြီးမားတယ်လေအဲ့လိုမျိုးဆုလောက်ရရှိမှာဖြစ်ပါတယ် 저도 26년간 절만 다니다가 이 말씀을 듣고 정말 하나님을 만났습니다. ဒါကျွန်တော်လည်းပဲ26နှစ်လုံးလုံးဒါဖုန်းကြောင်းမဲ့တွားရနေပြီးတော့မှဒီနှုတ်ကပတ်တော်အဖြစ်ပေါ့ဒါဒီတိကျတဲ့လူတစ်ယောက်ဖြစ်သွားတာဖြစ်ပါတယ် 근데 얼마 지나지 않아서 집에서 쫓겨났죠. ဒါဘယ်လောက်မှမကြောက်အရင်နေထုတ်ခြင်းခံလိုက်တာဖြစ်တယ် 더 웃긴 것은 구원을 받았다 해도 세상의 반, 교회의 반, 발을 담글 때는 크게 핍박이 없었습니다. အဲဒီဒါပို့ပြီးတော့မှဆိုတဲ့ရာဒီအသင်းတော်မှာခြေတလန်းထားတာတစ်ဖက်ထားရတယ်ပေါ့ပြီးတော့လောကမှာတစ်ဖက်ထားရတဲ့အသက်တာနဲ့အသက်ရှင်တဲ့အချိန်တော့ကြတော့ညှင်းဆဲမှုတစ်ခုမှမရှိခဲ့ပါဘူး 그리고 오히려 교회당 앞까지 태워줬습니다. ပြီးတော့ဒီအသင်းတော်ရဲ့ရှေ့ထီတော်မှာလိုက်ပို့ပေးတာဖြစ်တယ် 근데 이제 정말 이렇게 살면 안 되겠다 하고 그 좋아하던 술도 끊고 정말 바르게 살아가려는 결심을 했습니다. ဒါပေမဲ့ဟာသူအသက်ရှင်တော်မယ်ဆိုရင်မဖြစ်တော့ဘူးဆိုပြီးတော့မှအဲ့လိုမျိုးနဲ့အရက်လက်ဖြတ်မယ်ဆိုပြီးတော့မှအသက်တော်ဆုံးဖြတ်ချက်ကိုချခဲ့ပါတယ် 근데 놀랍게 그때부터 핍박이 다가오는 ဒါ 겁니다. အောင်စရာကောင်းတော့အဲ့ဒီအချိန်နဲ့စပြီးတော့မှညှင်းဆဲမှုတွေကကြာရောက်လာတာဖြစ်တယ် 내가 대충 세상에 타협하고 살았으면 크게 이런 핍박들은 만나지 않았을 겁니다. ဒါကိုကကျွန်တော်ကသာဒီလောကနဲ့ပေါ့ဒါအသက်တွေတွန်တွဲပြီးအသက်ရှင်သွားမယ်ဆိုရင်ဒီလိုမျိုးညှင်းဆဲမှုတွေနဲ့တွေ့ကြုံရမှာမျိုးမဟုတ်ပါဘူး 처음에는 이해를 못했죠. အစပိုင်းမှာတော့နားလည်မှာမဟုတ်ဘူး 내가 이제 옛날에 완전 술독에 빠져 살다가 바르게 살아가면 잘 믿는다고 칭찬을 해줘야 되는데 가족들이 그렇게 싫어하던 겁니다. ဒါကျွန်တော်အရင်တော့ကကြတော့ဟိုအရက်ထဲမှာပဲနှိမ့်မြုပ်ပြီးအသက်ရှင်ခဲ့တာဖြစ်ပေမဲ့လည်းပဲအခုအရက်ဖြတ်လိုက်တဲ့အခါမှာမိသားစုတွေကဒီအရာကိုချီးမွမ်းပေးရမှာမလား 저 완전히 미쳤구나. ဟာနေတော်တော်ယူသွားပြီ 그랬습니다. 저 진짜 제대로 바르게 미친 거 맞다고. ဒါဒီဟုတ်တယ်ကျွန်တော်ကတကယ်မှန်ကန်စွာယူသွားတယ်ဖြစ်တယ် 나 이제 왜 살아가야 되는지 이유를 알게 됐다고. ဒါကျွန်တော်ကအခုဘလို့အသက်ရှင်သွားမလဲဆိုတဲ့အကြောင်းရင်းကိုသိသွားပြီ 자, 우리도요. 세상에 적당히 섞여 살아가면 큰 핍박을 피해 다니면서도 살아갈 수는 있을 겁니다. ဒါကျွန်တော်တို့လည်းပဲဒီလောကထဲမှာပေါ့တွန်တွဲပြီးတော့မှအသက်ရှင်သွားမယ်ဆိုရင်ဒီအရာထဲမှာပဲရောထွေးပြီးတော့မှအသက်ရှင်နေရဖြစ်သွားမှာဖြစ်ပါတယ် 근데 이 핍박과 고난은 쌍이라고 했죠. ဒါဒီညင်းဆဲချင်းတွေပေါ့ဒီနှိမ့်ဆက်မှုတွေကကြတော့ဟိုဒါပေါ့ဒီဒုက္ခဆင်းရဲဆိုတဲ့အရာစုစုပြီးတော့မှပြောတာပါတ 근데 ယ် 이걸 피하면 또 다른 고난을 만납니다. ဒီအရာရှောင်လိုက်မယ်ဆိုရင်တော့နောက်တခြားဒုက္ခဆင်းရဲတွေတွေ့ရမှာဖြစ်ပါတယ် 바로 확실히 구원받은 사람에게 주어지는 징계죠. ဒါအတိအကျကယ်တင်ချင်းရရှိထားတဲ့သူထံမှာပြုတ်ဝလာမယ်ဆုံးမခြင်းမှာဖြစ်ပါတယ် 자, 이것은 구원받았다고 하는 그리스도인이 죄가 있어서 받는 고난입니다. 이게 부끄러운 거죠. ဒီဟာကယ်တင်ချင်းနဲ့စစ်မှန်တဲ့ခရစ်ယာန်တယောက်အနေနဲ့အပြစ်ရှိတဲ့အတွက်ကြောင့်မို့လို့ခံရတဲ့ဒုက္ခဆင်းရဲမှုပြောဒီဟာရှက်စရာကောင်းနေဖြစ်ပါ 자, တယ် 구원받은 이후에는 반드시 고난이 있는데 지금 제가 말하는 이 죄 때문에 오는 고난은 사실 안 해도 될 것을 우리 불순종으로 인해서 만나는 겁니다. ဒါကယ်တင်ချင်းရပြီးတဲ့နောက်ပိုင်းမှာပေါ့ဒီရမယ့်ဒုက္ခဆင်းရဲနဲ့ပတ်သက်ပြီးတော့မှပြောနေတာဖြစ်ပြီးတော့မှဒါကိုကျွန်တော်တို့ကဒီအပြစ်တရားကြောင့်မို့လို့ပေါ့ကိုခံမဲ့ဆွေမဖြစ်တဲ့ဒီဆုံးမချင်းလို့အရာဒုက္ခဆင်းရဲလိုမျိုးအရာမျိုးပေါ့ဒီအရာကကြတော့ဒါကျွန်တော်တို့မနာခံခြင်းကြောင့်မို့လို့ထွက်ပေါ်လာတဲ့အရာပဲဖြစ်ပါတယ် 그래서 크게 정리를 좀 해보면요. ဒါကြီးကြီးမားမားပြန်ရှင်းထုတ်ရမယ်ဆိုရင် 하나님이 인생에게 세 가지 어려움을 크게 세 가지를 준다고 볼 수 있습니다. ဒါဖျားတဲ့ခရကနေပြီးတော့မှလူသားတွေထံမှာပေါ့ဒါလိုမျိုးကြီးကြီးမားမားဒုက္ခဆင်းရဲ
3ခုကိုပေးထားတယ်လို့ပြောလို့ရပါတယ် 바로 구원받지 않는 사람에게 어려움을 줘서 하나님께 돌아오기 위해서 죽을 병도 주기도 하고 물질적 어려움을 주기도 합니다. ဒါကယ်တင်ချင်းမရသေးတဲ့သူတွေထပ်မှာကြတော့ဒါပစ္စည်းဥစ္စာတွေအဖြစ်ပေါ့အဲ့လိုမျိုးဆုံးရှုံးစေတာတို့ပြီးတော့ဒါကျမကြီးကိုချွတ်တက်စေတဲ့အရာတို့ပေါ့အဲ့လိုမျိုးအခက်ခဲတွေနဲ့ပေးတွေ့တာမျိုးရှိတာဖြစ်ပါတယ် 그래서 구원용으로 하나 주시기도 하십니다. ဒါကယ်တင်ချင်းရဖို့ရန်အတွက်ဆိုပြီးတော့မှပေးထားတဲ့ဒုက္ခဆင်းတစ်ခုရှိပါတယ် 또 하나는 구원받은 사람 중에 징계용이 있고 연단용이 있습니다. ပြီးတော့နောက်ကယ်တင်ချင်းရရှိထားတဲ့သူတွေထပ်မှာလည်းပဲဆုံးမခြင်းဖြစ်နေပေးတဲ့အရာရှိတယ်စစ်ဆေးတဲ့အရာအနေနဲ့ပေးတဲ့အရာရှိတာဖြစ်ပါတယ် 순종하면 하는데도 불구하고 받는 고난은 연단이라고 말하고 이것은 엄청난 상이 되고요. ဒါကိုကနာခံမယ်ဆိုရင်ဒီရရှိမယ်ပေါ့ဒါပေမဲ့ဒီအရာကကြတော့ဒီဆုလာကကြတော့ဒါစစ်ဆေးတဲ့ဒါအလိုမျိုးဒုက္ခဆင်းရဲလို့ပြောလို့ရတာဖြစ်ပါတယ် 구원을 확실히 받아도 계속해서 죄 가운데 살아가는 불순종하는 가운데 받는 고난은 상이라기보다 좀 부끄럽죠, 그죠? ကျွန်တော်ကကယ်တင်ချင်းရတဲ့သူတယောက်ဖြစ်ပေမဲ့လည်းပဲဒီတိုင်းပဲမိသားနဲ့ပြတ်တော့ပြီးတော့မှလောကထဲမှာနှိမ့်ညွတ်ပြီးအသက်ရှင်နေဆိုရင်တော့ဒါကိုအားဆုံးမခြင်းအနေနဲ့ခံရတဲ့ဒုက္ခဆင်းရဲဖြစ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ရှက်စရာကောင်းနေရဖြစ်ပါတယ် 그래서 여기는 이제 다 구원받은 사람이 오셨을 거니까 이제 징계와 연단용이 해당이 되겠죠. ဒါမှကယ်တင်ချင်းတဲ့သူတွေကဒါဒီရောက်လာတဲ့အတွက်ကြောင့်မို့လို့ဒါလိုဆုံးမခြင်းနဲ့စစ်ဆေးခြင်းဆိုတဲ့အဲ့ဒီရဲ့ဒုက္ခဆင်းရဲနဲ့ဆက်နွယ်နေမှာဖြစ်ပါတယ် 자, 예레미야 2장 한번 가봅시다. ယေရမိခန်းကြီး2ကိုလည်းချက်ကြည့်အောင် 예레미야 2장 예레미 간지 2 자, 구원받은 이후에 하나님이 가장 강조하는 것 중에 하나가 포도나무 비유 주님께 붙어 있으라죠. 자, 그린 친구들 나빠이 마피아니 비로마 달로묘디 비타레 자지 스핏 뇌빈 소리 야보 다음에 뇌값 비로마 신이야메 소리 잡바리 그런데 어떤 세상 욕심이나 여러 가지 죄나 우상 때문에 그것을 버리는 사람들이 있죠. 다음에 이 로카바이 사야 디 로바디 정물로 뭐 꾸에 때문에 정물로 에리 이하리오 숨지레 두시라 잡바리 자, 2장 여기 13절 읽어봅시다. 예레미 간지 2 강에 썼던 잡바리 뚜인 들어와 봐요. 자, 그리고 19절도 한번 읽어봅시다. 저 강에 썩고 레벨 들어와 봐요. 자, 하나님의 선택받은 이스라엘 백성들은 하나님을 마땅히 섬기고 공경함에도 불구하고 하나님을 버렸다고 되어 있습니다. 펴다키오 오자워디 고고에 비로마 아테신 다음에 펴 유kok친 카나레 이디라 루뮤리아 자로 펴야오 고고에 대해 묘 머호베네 르마소 아테신의 수리라 벼라바리 요한복음 4장에 보면 그 사마리아 여자가 물 들어왔다가 예수님 만나는 사건 잘 아시죠? 요만 리레 오자 요한 리레마 레벨 쯤에서에 오자워디 지라카데보 디슈마리 뮤드미야 딱히 쇼네တွေ့ခဲ့တဲ့ 아야시다 벼바리 네가 떠먹는 물은 계속 먹어도 목마르지만은 내가 주는 먹는 자는 영원히 목마르지 않다고 그랬죠. တင်ခတ်တဲ့ရေကိုဇက်တိုက်တောက်နေမယ်ဆိုရင်တော့ရင်ငတ်တဲ့ရအဆက်မပြတ်ဖြစ်လာလိမ့်မယ်ဒါပေမဲ့ငါပေးတဲ့ရေကိုတောက်မယ်ဆိုရင်တော့ထာဝရရင်ငတ်ခြင်းမရှိရဆိုပြီးတော့ပြောခဲ့ပါတယ် 자, 우리 영혼의 갈증 그것을 예수님이 채워주는 생명수라고 말씀하셨습니다. ဒါကျွန်တော်တို့ရဲ့ဝိညာဉ်ရဲ့စာငတ်မှုပေါ့ဒါဒီယာကိုဒါပြတခင်ရှုကနေပြီးတော့မှဒါဖြစ်စည်းပေးတဲ့စိုင်းရည်တွင်ဖြစ်တယ်ဆိုပြီးပြောလို့ရတာဖြစ်ပါတယ် 근데 13절에 보면 생수의 근원되는 나를 버렸다. ဒါအခန်းငယ်73ထဲမှာကြည့်မယ်ဆိုရင်သက်ဆိုင်ရည်တွင်တည်ဟုသောငါ့ကိုစွန့်ပစ်ရဆိုပြီးတော့ပြောတာပါတယ် 바로 예수님은 포도나무라고 했는데 그 포도나무에서 가지가 떨어진 거죠. တခင်ရှုဟာစပြည့်နွယ်ပင်ဖြစ်ပြီးတော့မှစပြည့်ပင်စီဖြစ်တယ်လေအဲ့ဒီရဲ့ပင်စီကနေပြီးတော့မှတက်တောက်သွားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် 생수의 근원 되시는 이 물은 가만히 있으면 저절로 계속 나오는데 그것을 버려버리고 어떻게 하냐면 다른 데 가서 웅덩이를 지금 파고 있어요. 왜? 물이 필요하니까. သက်ဆိုင်ရည်တွင်ရဲ့အရင်းမြစ်ဖြစ်တယ်ပေါ့ဒါလိုမျိုးတခင်ဖျားကိုစွန့်ပစ်ပြီးတော့မှ
သူတို့တခြားနေရာမှာသွားပြီးတော့မှတူးနေတာဖြစ်တယ်ဘာကြောင့်လဲရေလူနေတဲ့အတွက်ကြောင့်ဖြစ်တယ် 가만히 붙어 있으면 어련히 우리가 필요한 대로 그것을 먹을 수 있을 텐데 엉뚱한 데서 웅덩이를 찾고 있는 이스라엘 백성들을 볼 수 있습니다. ဒီတိုင်းမဲ့နေတယ်ဆိုရင်ဒါလိုအပ်တဲ့အချိန်မှာဖြစ်စီပေးနေတယ်စိတ်ရည်ရှိပေမဲ့လည်းပဲဒီအရာကိုစွန့်ပစ်ပြီးတော့မှဟိုစားပါဒီလွှဲမားတဲ့နေရာမှာပေါ့သွားပြီးတော့မှတူးဖို့ဖို့လုပ်နေတဲ့ဣတိလလူမျိုးတွေရဲ့ပုံစံသိနိုင်တာဖြစ်ပါတယ် 행복을 예수님께 찾는 게 아니라 다른 곳에서 찾는다는 그 얘기죠. တပျော်ရွှင်ခြင်းသခင်ရှုထံမှာရှာတာမျိုးမဟုတ်ပဲနဲ့တခြားနေရာမှာသွားရှာတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် 그러니까 팠는데 터졌어 웅덩이가. ကျတော့တူးတယ်ဒါပေမဲ့အဲ့ဒီအတွင်းကကြတော့ပြက်နေတာဖြစ်တယ် 그러니까 물을 얻으려고 막 파서 물이 생겨서 좋아했는데 알고 보니까 터져갖고 햇빛이 비치니까 다 말라버리니까 무슨 기쁨이 있겠냐 말이야. ကျမတို့တို့ရေတွင်းကိုသွားပြီးတော့မှတူးတဲ့အခါမှာတပည့်ဒီအားရေကထွက်လာပြီးဆိုပြီးတော့မှပျော်နေပေမဲ့လည်းပဲအဲ့ဒီရေတွင်းကရေမလုံတဲ့နေရာပေါ့ဒီပေါက်ထွက်နေနေရဖြစ်ပြီးတော့မှပြီးတော့နေရပူလာတဲ့အခါမှာခဏလေးနဲ့တွေးချောက်သွားတာဖြစ်ပါတယ် 시편 111편 5절에 보면 여호와를 경외하는 자에게 그리고 순종하는 자에게 양식을 준다고 되어 있습니다. ဒီဆာလန်တပည့်ဒီ130ဟိုစားပါဒီ1 5ထဲမှာကြည့်မယ်ဆိုရင်လည်းပဲဒါမျိုးထာဝရဘုရားကိုရှာတဲ့သူတွေထံမှာညင်သက်ရတဲ့အခွင့်ကိုပေးမယ်ဆိုပြီးတော့မှပြောတာပါတယ် 자, 내 하나님 여호와를 버린 것과 내 속에 나를 경외함이 없는 것이 그것이 바로 악이고 고통이고 이게 징계예요. ကျလို့တင်းရဲ့ဖျားရဲ့ထာဝရဘုရားကိုစွန့်ပစ်တဲ့အရာနဲ့တင်းရဲ့ဖျားထာဝရဘုရားကိုမကူးကွယ်တဲ့အရာဒါကြီးမားတဲ့အဲ့လိုမျိုးဒီဟိုစားဆိုးရွားတဲ့ဒါဒုစရိုက်ဖြစ်ပြီးတော့မှဒီအရာအဖြစ်ဒီဒုက္ခဆင်းရဲတွေခံရမယ်ဆိုတော့ပြောတာဖြစ်ပါတယ် 혹시 교회 생활 잘하다가 교제를 혹시 떠나본 경험이 있습니까? ဒါကိုကအတင်းတော့မှအတေချာအသက်တာရှောက်လန်းရနေပြီးတော့မှမိတ္တဟာနဲ့တက်တောက်သွားဘူးတဲ့အတွေ့အကြုံရှိလား 어떤 세상 욕심이나 육신의 정욕이나 어떤 그런 것들을 추구하기 위해서 예수님을 버린 거죠. ဒါကိုကဒီလောကပိုင်းဆိုင်ရာအဲ့လိုမျိုးဒီကာမဂုဏ်ခံစားဖို့အရာပြီးတော့အဲ့ဒီရဲ့ငွေကြီးဥစ္စာတွေကြောင့်မို့လို့သခင်ရှင်ဆွတ်ပစ်ခဲ့တာဖြစ်တယ် 처음에는 월급도 많이 주고 행복한 것 같은데 시간 지나니까 터진 운덕이죠. 행복이 다 사라지는 겁니다. ဒါဒီအစပိုင်းမှာကကြတော့ဟိုစားဝတီဒါလစားတွေအများကြီးပေးတဲ့အခါမှာအဲ့လိုမျိုးဒါကိုယ်စိတ်သက်သာရတော့ရမှာဖြစ်ပေမဲ့နောက်ပိုင်းကြည့်လိုက်တဲ့အခါမှာပောက်ထွက်နေတယ်ပေါ့ဒီရေမလုံနဲ့လေအဲ့လိုမျိုးရေတွင်းဖြစ်နေပါတယ် 그래서 결국에는 나중에 돌아오죠. ဒါပေမဲ့နောက်ဆုံးမှာကျတော့ပြန်လှည့်လာတာပဲမလား 저도 구원받자마자 얼마 안 있다가 한 6개월 정도 떠난 적이 있습니다. ဒါကျွန်တော်လည်းပဲဒါကတင်ချင်းရပီပီချင်းပေါ့ဒါမျိုး6လလောက်ကတော့အသင်းတော်နဲ့ပြတ်တောက်သွားခဲ့ပြီတာဖြစ်ပါတယ် 처음에는 뭐 돈이 착착 쌓이니까 기분이 되게 좋더라고요. ဒါအစပိုင်းမှာကျတော့ပတ်ဆက်နေရဒါအစုလိုက်အပြုံလိုက်စုမိလာတဲ့အခါမှာပျော့တာမျိုးဖြစ်တယ် 근데 신기한 것은 마음이 점점 답답해져 와요. ဒါထူးဆန်းစရာကောင်းတော့စိတ်ထဲမှာတဖြည်းဖြည်းနဲ့မုန်းကြလာတာဖြစ်တယ် 돈이 많으니까 내 하고 싶은 거 하고 먹고 싶은 대로 먹는데 왜 마음이 답답할까? ဒါပတ်ဆက်အများကြီးရလာတဲ့အခါမှာကိုလှုပ်ချင်တာလှုပ်လို့ရတယ်စားချင်တာစားလို့ရတယ်ဒါပေမဲ့ဘာကြောင့်စိတ်ထဲမှာမုန်းကြတာလဲ 우리 속에 영혼이 있죠. ဒါကျွန်တော်တို့ရဲ့အထည်ထဲမှာကျတော့ဝိညာဉ်ရှိတယ်မလား 영혼이 죽었으면 모르겠는데 영혼이 산 사람은 영혼이 양식을 먹어야 됩니다. ဒါဝိညာဉ်သိနေတယ်ဆိုရင်ပြဿနာမဟုတ်ဘူးဒါပေမဲ့ဝိညာဉ်အသက်ရှင်နေတဲ့အတွက်ကြောင့်မို့လို့အစာကိုစားဖို့လိုတာဖြစ်တယ် 이런 물 아무리 먹어도 만족이 없어요. ဒါဒီလိုမျိုးကြီးကိုဘလောက်ပဲတောက်ပါစေစိတ်ကျဉ်တာမှုမရှိဘူး 육신의 건 아무리 채워도 만족이 없어요. ခန္ဓာပိုင်းဆိုင်ရာဘလောက်ပဲဖြစ်စီနေပါစေစိတ်ကျဉ်တာမှုမရှိဘူး 정말 영혼의 그 갈증을 해소할 수 있는 생명수 예수님이 떠나면 진짜 힘들어집니다. ဒါကြဒီဝိညာဉ်ပိုင်းဆိုင်ရာပေါ့ဒီစာငတ်တောင်းတမှုဒါဒီအောင်ဖြစ်စီပေးနိုင်တဲ့သခင်ရှုဆိုတဲ့စမ်းရည်တွင်းကိုဒါကြောခိုင်းမယ်ဆိုရင်တော့အကြက်တွေ့သွားမှာဖြစ်ပါတယ် 그 다음에 이제 순종을 하는데도 받는 연단용이 있죠. ဒါဒီကောနာခံခြင်းအဖြစ်ရရှိတဲ့စစ်စင်မှုအဖြစ်ပေါ့ဒီမှာစစ်စေးတဲ့အဲ့လိုမျိုးဒုက္ခဆင်းရဲရှိတာဖြစ်ပါတယ် 통역 자매님이 컴퓨터가 너무 느려서 고쳐달라고 왔더라고요. အဲကြောင့်ဒါဘာသာပြန်တဲ့ညီမတယောက်ရဲ့ဒါ laptop อ่ะပေါ့တော်တော်လေးမကောင်းတဲ့အတွက်နေတဲ့အတွက်ကြောင့်မို့လို့သွားပြင်ပြီးပြန်လာခဲ့ပါတယ် 싹 지워서 새로 깔았는데도 느려. ဒါအကုန်လုံးဖြတ်ပြီးတော့မှအသက်လုပ်ပေးမယ်လည်းပဲပြန်ပြီးတော့မှ install လုပ်ပေးပေးမယ်လည်းပဲနေနေတာပဲဖြစ်တယ် 어떻게 해야 돼요? ဘယ်လိုလုပ်ရမလဲ 기존에 옛날 걸 빼고 ဒါဒီဟိုအရင်အဟောင်းထုတ်ပြီးတော့ 요즘 새로 나온 아주 속도 빠른 걸 집어넣습니다. ဒါအခုတလုံးမှထွက်လာတဲ့ဒါလိုအသက်ပေါ့မြန်တဲ့အဲ့ဒီရအောင်ထည့်လိုက်ပါတယ် 켜지는 속도부터가 달라. ဒါအဲ့လိုမျိုးဆိုရင်စထွက်တဲ့ဟိုစားပေါ့ဒီအရှိန်လုံးကမတူတော့ဘူး 자, 아무 죄 없이 잘 교회 나오고 있는데 왜 하나님이 고난을 주시냐? ဒါကဘာအပြစ်မှမရှိတဲ့တော့ပုံမှန်သွားနေပေမဲ့လည်းပဲဘာကြောင့်ဖခင်ဒုက္ခဆင်းရဲကိုပြီးတွေ့ရတာလဲ
자, 주인은 이 컴퓨터를 통해서 많은 일을 하고 싶어요. ဒီပိုင်ရှင်ကကြတော့ဒီကွန်ပျူတာအားဖြင့်များစွာသောအလုပ်တွေလုပ်ချင်တယ် 처음에는 괜찮았는데 많은 프로그램을 까니까 얘가 점점 느려져. အစပိုင်းမှာတော့အဆင်ပြေပေမဲ့များစွာသော program တွေကိုဒါဆွဲဟိုစားပေါ့ဒီထည့်ရတဲ့အခါမှာတစ်ဖြည်းဖြည်းနဲ့နေးလာတာဖြစ်တယ် 여러분들은 그런 거 없습니까? ညီကိုမောင်နှမတွေမှာအဲ့လိုမျိုးမရှိဘူးလား 처음에는 한 가지 봉사 뭐 두 가지 봉사 할 때 열심히 하는데 지금 막 여러 개를 맡으니까 막 머리 터지겠죠. အစပိုင်းမှာတော့တစ်ခုနှစ်ခုဒါလှုပ်လိုက်ရနေပြီးတော့မှနောက်၄၅ခုလောက်လှုပ်လဲလှုပ်လာတော့ခေါင်းကပောက်ပွဲမထားဖြစ်လာမှာဖြစ်တယ် 하긴 해야 되는데 လှုပ်တော့လှုပ်ရမယ် 말을 안 들어 이게. ဒါမဲ့လည်းပဲဒီမှာကြည့်မယ်ဆိုရင်ဒီဟာအတိအကျမဖြစ်ဘူးဖြစ်နေတယ် 한참 있다가 저장이 되고 뭐 어떨 때는 꺼져버리기도 하고 그럽니다. အတော်လေးကြာမှအဲ့လိုမျိုးဒီစစ်လို့ရတဲ့အရာတို့ပြီးတော့ပိတ်သွားတာတို့အဲ့လိုမျိုးရှိရမှာဖြစ်တယ် 그럴 때 어떻게 해야 될까요? အဲ့လိုမျိုးအချိန်ဆိုဘယ်လိုလုပ်ရမလဲ 업그레이드 시켜야 되겠죠. update ပြန်လုပ်ပေးရမှာမလား 업그레이드 하려면 기존에 있는 부품을 강제로 빼야 됩니다. update လုပ်ဖို့အတွက်ဆိုရင်ဒါကိုကဟိုရှိနေတဲ့အဟောင်းပေါ့တင်မလားအဲ့ဒီအရာကိုထုတ်ပလိုက်လို့တာဖြစ်တယ် 그럴 때 우리는 뭐라 합니까? ဒါအဲ့လိုမျိုးလုပ်တဲ့အချိန်ကျွန်တော်တို့ကဘယ်လိုလုပ်ရမှာလဲ 왜 가만히 잘 쓰고 있는데 아프게 그걸 왜 빼갑니까? ဒါဒီကဘာကြောင့်မို့လို့ဒီတိုင်းပဲသုံးနေတဲ့အဆင်ပြေနေတဲ့ဟာကိုဘာကြောင့်မို့လို့ထုတ်သွားရတာလဲ 아니 그거 하나밖에 없는데 그걸 빼갑니까? ဒီတစ်ခုပဲရှိတယ်ဘာကြောင့်ထုတ်သွားရတာလဲ 자, 우리는 하나님 뜻을 모르면 그런 고난이 오면 왜 나에게 이런 일이 주어지냐고 원망하기도 합니다. ကျွန်တော်တို့ကဖျားတဲ့ခင်အလိုတော်မသိဘူးဆိုရင်ဒီလိုဒုက္ခဆင်းရဲတွေ့ကြုံလာပြီဆိုတာနဲ့ဖျားငေါ့ဘာကြောင့်ဒီလိုဒုက္ခဆင်းရဲပေးတွေ့ရတာလဲဆိုပြီးတော့မှအပြစ်တင်ပြောဆိုရရှိတာမှာ 아니 힘들게 하려면 저 구원인지 아닌지 헷갈리는 저 제 마음대로 짓는 저 사람에게 줘야지 왜 나에게 잘 살아가고 있는 나에게 어려움을 주냐? ဒါပေမဲ့မှုပေးတယ်ဆိုရင်ဒါအပြစ်တွေလုပ်ပြီးတော့မှအဲ့လိုမျိုးလွယ်မစွာအသက်ရှင်နေဒီသူထံကိုပေးရမယ့်ဟာကိုဘာကြောင့်လို့မှန်ကန်စွာအသက်ရှင်နေကျွန်တော်ထံမှာပေးရတာလဲ 내만큼 교제 잘하고 헌금 잘하고 지금 잘하는 사람이 누가 있습니까? ကျွန်တော်တို့မိတ္တဟာထဲမှာတွက်ကပ်ပြီးတော့မှအသေးချပေါင်းလှုပ်ဆောင်နေတဲ့သူကျွန်တော်တို့သူရှိပါမလား 근데 성경을 보면 뭐라 합니까? ဒါကျမ်းစာထဲမှာကြည့်မယ်ဆိုဘယ်လိုပြောမလဲ 그래서 너를 더 따듬길 원한단다. အဲ့ဒီအတွေ့အကြုံမလို့တင်းကိုပို့ပြီးတော့မှထွင်းချင်တာဖြစ်တယ် 그래서 너를 서기 원하는 거다. အဲ့ဒီလိုမျိုးနဲ့တင်းကိုဒီလိုမျိုးလုပ်ချင်တာဖြစ်တယ် 지금 저 밖에 있는 사람들은 이미 뭐 붙어 있어야 쓸 거 아니에요. အပြင်မှာရှိတဲ့သူတွေကဒါတွက်ကပ်ပြီးရှိနေမှာပဲသုံးလို့ရမှာ 이거 봐봐요. 몇 명 있는가? ဒါမှလည်းပဲကြည့်ကြည့်လိုက်ဘယ်နှစ်ယောက်လောက်ရှိလဲ 몇 명 있어요? ဘယ်နှစ်ယောက်ရှိလဲ 근데 중요한 이 중에 마음까지 오신 분이 몇 명 될까? ဒါပေမဲ့ရေးကြည့်တဲ့ဒီထဲမှာကိုယ့်ရဲ့စိတ်နှလုံးသားအထိရောက်လာတဲ့သူကဘယ်နှစ်ယောက်ရှိမလဲ 그리고 정말 이 말씀 듣고 일주일 동안 실천 목록을 잡아서 실천하는 사람 몇 명 될까? ဒါတကယ်လက်တွေ့ဒီနိုကဘတော်အဖြစ်ကိုယ်ကလက်တွေ့လှုပ်ဆောင်ရမယ့်အရာတွေကိုမှတ်ထားပြီးတော့မှလက်တွေ့တစ်ပတ်လုံးလှုပ်ဆောင်သွားတဲ့သူကဘယ်နှစ်ယောက်လောက်ရှိမလဲ 그 당시에 욥처럼 욥 시대 말이요. 욥처럼 순전하게 사는 사람이 없었습니다. အဲ့ဒီခေတ်ကာလတော့ကြည့်မယ်ဆိုရင်ဒီယောဘလူမျိုးပေါ့အလိုမျိုးဒီစင်ကြယ်စွာနဲ့အသက်ရှင်နေသူကမရှိကြတာဖြစ်တယ် 뭐 가족부터 짐승 다 가져갔죠. ဒါမိသားစုတွေနဲ့စပြီးတော့မှတရိษံအကုန်လုံးကိုယူသွားတာဖြစ်တယ် 그리고 건강까지 가져갔습니다. ပြီးတော့ကျမ်းမာရေးအထိပါယူသွားတာဖြစ်တယ် 처음에는 욥이 죽기를 원했습니다. ဒါအစပိုင်းမှာယောဘသိချင်ခဲ့တာဖြစ်တယ် 왜 하필 냅니까? ဘာကြောင့်ကျွန်တော်မှဖြစ်ရတာလဲ 하나님을 버리는 시대에 정말 내처럼 순진하게 순전하게 하나님 믿는 이런 사람이 왜 하필 저냐고요. အကုန်လုံးဖျားတဲ့ခင်ကိုစွန့်ပစ်နေတဲ့အဲ့ဒီရဲ့အချိန်ကာလမှာကျွန်တော်ကဖះအောင်မှန်ကန်စွာကိုယ့်ကိုယ်အသက်ရှင်နေတာဘာကြောင့်ကျွန်တော်မှဖြစ်ရတာလဲ 그럼 하나님 뭘 하셔요? ဘယ်လိုဖះလို့ပြောမလဲ 나도 안다. ငါလည်းသိတယ် 이렇게 많은 사람 중에 너처럼 순전하고 정직한 사람이 없다. ဒီလိုမျိုးများစွာသောသူတွေထဲမှာတင့်လိုမျိုးဒါလိုမျိုးဒီစင်ကြယ်ပြီးတော့မှလေမှန်ကန်စွာအသက်ရှင်နေသူမရှိဘူး 그래서 너란다. အဲ့ဒီအတွက်ကြောင့်မို့လို့ဒါတင့်ကိုဒီလိုမျိုးလို့ဆောင်တာဖြစ်တယ် 그래서 처음에 욥기 읽어보면 사실 욥이 완전한 것 같았지만 사실 뒤에 읽어보면 하나님보다 더 의롭다고 하는 교만한 마음이 딱 담겨 있다고 성경에 나옵니다. ကျယောဘဒီအစပိုင်းမှာဖတ်ကြည့်မယ်ဆိုရင်တော့တကယ်ကိုစုံနေတဲ့သူထင်ရပေမဲ့လည်းပဲဒါနောက်ပိုင်းမှာကြည့်မယ်ဆိုရင်ဖျားသခင်တဲ့သူကိုသူဖြောက်မှတ်တဲ့သူပြီးတော့မှအဲ့လိုမျိုးတတ်မှတ်တဲ့မစင်ကြယ်တဲ့အရာရှိကြတာဖြစ်ပါတယ် 그러다가 정말 하나님 앞에서 그 연약함을 발견하고 업그레이드 딱 되고 난 다음에는 완전히 생각이 바뀌었죠. တယ်လို့မျိုးနဲ့ဖျားသခင်ရှိမှသူ့ရဲ့အားနည်းချက်ကိုသိသွားပြီးတော့မှလုံးဝ update ဖြစ်သွားပြီးတဲ့နောက်ပိုင်းမှာပြောင်းလဲသွားတာဖြစ်ပါတယ် 그래서 나를 사랑하시는 주님은 나를 통해서 더 많은 일, 더 많은 상을 주기 위해서 이거를 강제로 뜯어고칩니다. ကျတော့ကိုယ့်ချစ်တဲ့ဖျားသခင်ကကိုယ့်ကို
다 특게오 성능의 두디어 표포이한 돼 대베디 오자와디 메신저리 아샤리오보 대공 얼미 스웨터를 야시만 저 어떤 사람은 말합니다. 힘들어하면 일을 적게 줘야죠. 저리라 뼈래 빼만의 떼정물로 얼렁내내 빼야마보 근데 주님은 그렇게 안 하십니다. 다 캠피아로 몰라우 고난을 피해주는 게 아니라 그 고난까지도 팽팽하게 돌아가게끔 엄청나게 성능 좋은 걸로 업그레이드 시킬 수 있습니다. 독화신예우 샹지라며 뭐하우 독화신예우 တွေ့ကြုံသွားခြင်းအဖြစ်ပေါ့ဒါပေမဲ့ဒီအောင်လို့ဆောင်သွားခြင်းအဖြစ်လုံးဝကိုလင်မြန်တဲ့ update ဖြစ်အောင်လေအဲ့လိုမျိုးလုပ်ပေးမှဖြစ်ပါတယ် 자, 그래서 성경을 보면 우리가 그리스도인이기 때문에 받는 고난이 있다. ကျမ်းစာထဲမှာကြည့်မယ်ဆိုကျွန်တော်တို့ဟာဒါစစ်မှန်တဲ့ခရစ်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ခံရမယ့်ဒုက္ခဆင်းရဲရှိတယ် 또는 우리가 복음을 전하기 때문에 고난이 있다. ဒါကျွန်တော်တို့ကအင်္ဂလိပ်တရားပြောကြားတဲ့အတွက်ကြောင့်မို့လို့ဒုက္ခဆင်းရဲရှိတယ် 그리고 정말 복음적인 교회에 있기 때문에 내가 고난이 있다. ဒါအင်္ဂလိပ်တရားနဲ့ဆက်နွယ်တဲ့ဒီဟိုစားပေါ့ဒီအရာအသက်ရှင်နေရရှိတဲ့အတွက်ကြောင့်မို့လို့ဒုက္ခဆင်းရဲရှိတာဖြစ်တယ် 자, 그래서 우리가 정말 구원받은 것이 확실하고 주님이 역사하는 교회가 확실하다면 반드시 고난이 있습니다. ဒါကျွန်တော်တို့ကကယ်တင်ချက်တာအတိအကျဖြစ်တဲ့တခင်ဖျားရဲ့အသင်းတော်ဟာအတိအကျဖြစ်တယ်ဆိုရင်ဒုက္ခဆင်းရဲကတော့အတိအကျရှိနေမှာဖြစ်ပါတယ် 나는 구원을 받은 것 같은데 고난이 없다면 가만히 생각해 보세요. 네, 적당하게 내가 타협하고 피하진 않은지. ဒါကိုကကယ်တင်ချင်းတော့ရထားပေမဲ့ဒုက္ခဆင်းရဲကမရှိလို့ခံစားရတယ်အဲ့လိုမျိုးဆိုရင်ကိုကအသင့်တက်လောက်ပဲအသက်ရှင်ပြီးတော့မှရှောင်ပြီးတော့မှအသက်ရှင်နေလားဆိုတာကိုစစ်ဆေးဖို့တည်းဖြစ်ပါတယ် 경건하게 살아가면 반드시 고난이 있습니다. ဖျောင်းနဲ့မွေးလျော်ပြီးအသက်ရှင်နေဆိုရင်အတိအကျဒုက္ခဆင်းရဲရှိမှာဖြစ်ပါတယ် 근데 그 고난은 잠깐이지만 나중에 엄청난 상이. ဒါပေမဲ့ဒုက္ခဆင်းရဲကြတော့တည်ငါဖြစ်ပေမဲ့လည်းပဲနောက်ပိုင်းမှာကြီးမားတဲ့ဆုလောက်ရရှိမှာဖြစ်ပါတယ် 자, 그래서 고난을 주시는 이유와 목적에 대해서 좀 생각해 봅시다. ဒုက္ခဆင်းရဲကိုပေးထားတဲ့အကြောင်းရင်းပေါ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးတော့မှစဉ်းစားတော့မှာဖြစ်ပါတယ် 자, 시편 119편입니다. စာလံ119ဖြစ်ပါတယ် 고난 그러면 시편을 많이 찾게 되죠. ဒုက္ခဆင်းရဲလို့ပြောလိုက်ပြီးဆိုတာနဲ့စာလံကျမ်းကိုရှာပြတာမျိုးမလား 맞죠? ဟုတ်တယ်မလား 여기 다윗이라든지 시편 기자는 많은 고난을 통해서 하나님의 어떤 그 법, 하나님의 진리를 깨달았기 때문에 그랬습니다. ကျွန်တော်မှကြည့်မယ်ဆိုရင်ဒီဒုက္ခဆင်းရဲဆိုတဲ့အရာပေါ့ဒီအရာဒီဒါဝိပဲဖြစ်စာလံရေးတဲ့သူပဲဖြစ်ဖြစ်ဒီအရာတွေကိုများစွာတွေ့ကြုံခြင်းအဖြစ်ဖခင်အပ်တစ်ဖြစ်အောင်လုပ်လိုက်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ် 자, 시편 119편 67절 읽고 71절 읽어봅시다. 61ကိုဖတ်မယ်ပြီးတော့81ကိုဖတ်မှာဖြစ်ပါတယ်69ဖတ်ပြီးတော့မှ81ကိုဖတ်မှာဖြစ်ပါတယ် 제가 집을 쫓겨나서 그때 어떤 형제님이 요 시편 119편 71절 말씀을 문자로 보내주는데 너무 감사가 됐습니다. ဒါကျွန်တော်အိမ်ကနေနေထုတ်ခြင်းခံလိုက်ရတဲ့အချိန်ပေါ့ဒါညီကိုတယောက်နေပြီးတော့မှဒီစာလံ119ဒီ81ကိုပေါ့ပို့ပေးလိုက်တဲ့အခါမှာအရှမ်းကိုပဲကျေးဇူးတင်မိတာဖြစ်ပါတယ် 고난 당한 것이 어떻게 유익입니까? ကျွန်တော်မှာဒုက္ခဆင်းရဲခံရတဲ့အရာဘယ်လိုလုပ်ကိုအတွက်အကျိုးဖြစ်စေမှာလဲ 나 지금 힘들어 죽겠는데 ငါအခုတလောက်တင်မတက်ပင်မနေတာ 지금 도망 나왔는데 ဒါဒီအခုထွက်ပြေးလာရတာ 그런데 고난 자체가 유익이라기보다 고난을 통해서 더 큰 걸 얻게 되기 때문에 유익인 겁니다. ဒုက္ခဆင်းရဲအနေထားကကျေးဇူးတော်ဟိုစားပါဒီအကျိုးကျေးဇူးဆိုတဲ့အမျိုးမဟုတ်ဘူးပေါ့ဒီဒုက္ခဆင်းရဲတွေကိုကတွေးကြုံသွားခြင်းအဖြစ်ကိုရရှိတဲ့အကျိုးကကြီးတယ်ဆိုတာဖြစ်ပါတ 자, ယ် 그래서 첫 번째 고난을 주시는 첫 번째 이유 중에 하나가 뭐냐면 고난을 통해서 하나님 뜻을 알게 하기 위해서 그렇습니다. ဒုက္ခဆင်းရဲကိုပေးထားတဲ့အကြောင်းရင်းတွေမှာပထမတစ်ချက်ကပါလဲဆိုရင်ဘုရားသခင်အလိုတော်ကိုသိစေဖို့ရန်အတွက်ဖြစ်ပါတယ် 자, 우리는 평안하면 하나님 뜻을 찾기보다 이상하게 육신적으로 찾아갑니다. ဒါကျွန်တော်တို့တတ်ဖြစ်သွားပြီဆိုရင်ဒါဒီဘုရားသခင်ရဲ့အလိုရှာတယ်ဆိုတာတဲ့ကိုယ့်ရဲ့ဒီဇာတိပိုင်းဆိုင်ရာတတ်ဖြစ်တဲ့အရာကိုပဲရှာတော့မှာဖြစ်ပါတ 자, ယ် 시편 73편도 보죠. စာလံ83ကိုလည်းပဲချက်ကြည့်ပါမယ် 시편 73편에 보면 이 의인은 시편 기자는 정말 하나님 믿었기 때문에 바르고 양심적으로 살아가는데 어려움을 만나고 악인은 막 하는 것마다 너무 잘 돼. ဒီမှာစာလံ83ထဲမှာကြည့်မယ်ဆိုရင်ဒါဒီမှာဒီသူကဖြောက်မှတ်တဲ့သူကကြတော့မြတ်မကန်စွာပေါ့တဲ့မလားဖြောက်မှတ်ကန်စွာအသက်ရှင်ဖို့လုပ်ပြမယ်လည်းပဲမစေးရတဲ့အရာတွေ့ကြုံတယ်ဒါပေမဲ့မတရားတဲ့သူတွေကကြတော့ကောင်းစားတဲ့အရာကိုတွေ့ရတော့ဖြစ်ပါတယ် 그래서 2절에 보면
이 신앙이 실족할 뻔했다고 되어 있습니다. ဒါလိုမျိုးဒီအခန်းငယ်2ထဲမှာကြည့်မယ်ဆိုရင်သူ့ရဲ့အသက်တာကကြတော့မျိုးဒီလဲကျလူမတဖြစ်သွားတယ်ဆိုပြီးပြောတာပါလေ 나는 이렇게 양심적으로 살아가는데 왜 이렇게 어려운 걸 만나고 ဒါငါကတော့ဒီလိုအော်တိုမတ်စိတ်ရမှန်ကန်စွာအသက်ရှင်မလို့ပြင်မဲ့လေပဲဘာကြောင့်ဒီလိုအခက်ခဲတွေနဲ့တွေ့ကြုံရတာလဲ 저 나쁜 놈은 하는 일마다 왜 이렇게 잘 되냐? ဒါမှကောင်းတဲ့သူကောင်းသွားကြတော့လှုပ်တဲ့အမှုရတစ်ခုစတိုင်းမှာဘာကြောင့်မလို့အောင်မြင်နေရတာလဲ 12절에 보면 악인은 항상 평안하고 재물이 계속 들어온다고 되어 있어요. じゃအခန်းငယ်7ထဲမှာကြည့်မယ်ဆိုရင်မတရားတဲ့သူကအစဉ်ကောင်းစားပြီးတော့မှဥစ္စာများပြားတယ်ဆိုပြီးတော့ပြောတာပါလေ 자, 17절 읽어봅시다. အခန်းငယ်7ခုကိုဒီလိုဖတ်အောင် 자, 이런 실족할 뻔한 어려움이 없었더라면 정말 깊숙이 하나님 말씀 안에 우리가 들어갈까? ဒါမှကြည့်မယ်ဆိုရင်ကျွန်တော်တို့ကဒီလိုမျိုးပေါ့ဟိုစားငြိမ်သက်ပြီးတော့မှအေးစစ်စစ်နဲ့ပေါ့တတ်တတ်နေရတဲ့အချိန်ဆိုရင်ဖျားတခင်ဒီတက်ရှင်ထားတဲ့ဝင်ပါမလား 지금 내가 너무 힘들고 어렵다. ဒါကောအခုရန်ပင်ပန်းပြီးတော့မှခက်ခဲတယ် 내가 죄가 있는 것도 아니고 정말 주님 뜻대로 살아가는데 정말 내가 힘들고 어렵다. ဒါကိုပြစ်ရှိတာမျိုးလည်းမဟုတ်ပဲနဲ့ဖျားရဲ့လူတော်တိုင်မှန်ကန်စွာအသက်ရှင်မှုလုပ်နေပေမဲ့လည်းပဲရန်ပင်ပန်းနေတယ် 기뻐하셔야 됩니다. ဝမ်းမြောက်ဖို့လိုပါတယ် 왜냐하면 하나님이 깊숙한 말씀 안으로 주님 안으로 지금 부르고 있기 때문에 그랬어요. ဒါဘာကြောင့်လဲဆိုရင်ဖျားတခင်ကနှက်နေတဲ့တခင်ဖျားရဲ့အထည်တွေကိုခေါ်သွင်းပေးနေတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ် 뭘 깨달았냐? ဘေးရောက်နားလည်ဖို့လိုတာလေ 20절 읽어보죠. အခန်း20ကိုဒီလိုဖတ်အောင် 몇 시까지? 9시까지? 8시까지? 8시 반 8시 반? 8시. 자, 여기 보면 악인이 항상 평안하고 재물이 더하다 했는데 사람이 꿈에 뭐 아무리 맛있는 거 먹고 좋은 걸 해도 꿈 깨고 나면 아무것도 아니지 않냐? ဒါမှတရားတဲ့သူကကျတော့အစဉ်ကောင်းစားပြီးတော့မှဥစ္စာပွားများတယ်လို့ပြောပေမဲ့လည်းပဲဒါမဲ့လည်းပဲဒီမှာသူတို့ကအဲ့လိုမျိုးကောင်းစားနေတယ်ဆိုတဲ့အရာအိမ်မက်မက်တယ်လို့မျိုးဖြစ်တာမျိုးမဟုတ်ဘူးလား 저 사람들이 볼 때는 평안하게 보이지만 꿈 깨고 나면 아무것도 아닌 것처럼 그 사람들이 가지고 뭐 누리는 이것들 결국은 한 방에 꿈이 깨면 다 사라지는 것처럼 사라진다고 알려주고 있어요. လူတွေရဲ့အမြင်မှာကျတော့ဒီသူကတော့တက်တက်တက်နဲ့ဒါအေးစစ်စစ်နေနေရတယ်လို့မျိုးမြင်မှာဖြစ်ပေမဲ့လည်းပဲတကယ်လက်တွေ့အိမ်မက်မက်ပြီးတော့မှနိုးလာတဲ့အခါမှာဆိုရင်ကိုယ့်အတွက်ဘာတစ်ခုမှမဟုတ်တာမျိုးဖြစ်တယ်လေအဲ့လိုမျိုးဖြစ်သွားမှာဖြစ်ပါတယ် 악인의 형통을 부러워하지 말아라. ဒါမှတရားတဲ့သူတွေကောင်းစားတဲ့အရာကိုအားမချနဲ့ 다 꿈꾸는 거다. ဒါအကုန်လုံးကအိမ်မက်မက်တဲ့အရာတွေပဲဖြစ်တယ် 좋은 차 타고 다니고 좋은 집에 살고 ဒါကောင်းတဲ့ကားတွေစီးတယ်ကောင်းတဲ့အိမ်မှာနေတယ် 좋은 거 먹고 다니고 ကောင်းတဲ့ဟာတွေစားပြီးတော့မှလိုက်သွားတယ် 꿈꾸는 거다. ဒါအိမ်မက်မက်တဲ့အရာပဲဖြစ်တယ် 오늘이라도 오늘 밤에 그 영혼을 찾으면 아무 이거 없고 오히려 영혼이 준비가 안 되면 지옥 떨어지잖아요. ဒါယနေ့ညမှာပဲတည့်ရဲ့ဝိညာဉ်ရုပ်သိမ်းလိုက်မယ်ဆိုရင်ကိုယ်ဝိညာဉ်အစင်တည်းမဖြစ်ဘူးဆိုရင်ငရေတဲ့ကြသွားမှာဖြစ်ပါတယ် 자, 하나님께서는 더 깊은 하나님 뜻을 깨닫기 위해서 가끔은 주변을 통해서 나를 압박하고 힘들게 할 때도 있습니다. ဒါဖျားတဲ့ခရကနေပြီးတော့မှဒါကိုယ်ဒါပိုကောင်းတဲ့အရာတွေပေးဖို့ရန်အတွက်ဆိုပြီးတော့မှဘေးမှာရှိတဲ့သူတွေအဖြစ်ဒါညှင်းဆဲတဲ့အရာတို့ဖိနှိပ်တဲ့အရာတို့အဲ့ဒီအရာတွေပေးတွေ့တာဖြစ်ပါတယ် 더 소중한 데 바라보고 ဒါပို့ပြီးတော့မှအဖို့တန်တဲ့အရာကိုမျှော်လင့်ပြီးတော့ 더 가치 있는 데를 바라보게 하기 위해서. ဒါပို့ပြီးတော့မှတန်ဖိုးရှိတဲ့အရာတွေကိုမြင်တွေ့နိုင်ဖို့အတွက် 벌써 오늘이란 시간, 오늘 말씀 끝나면 거의 끝이에요. ဒါဒီနေ့ဆိုတဲ့အချိန်ကလည်းပဲဒါနေ့နေ့ကတော့ပြီးသွားပြီဆိုတာနဲ့ဆုံးသက်သွားမှာဖြစ်တယ် 시간은 금방 지나갑니다. အချိန်ဆိုတဲ့အရာခဏလေးနဲ့ကြော်သွားမှာဖြစ်တယ် 이런 식으로 하다가는 주님 오실 날이 진짜 가깝게 오겠죠. ဒီလိုမျိုးအခြေအနေနဲ့သွားနိုင်မယ်ဆိုရင်သခင်ဖျားပြန်ကြွလာဖို့ကခဏလေးနဲ့ရောက်လာမှာဖြစ်တယ် 난 교회는 다니는데 ဒါကိုကဖျားကြောင်တော့သွားတက်နေတယ် 왔다리 갔다리 하는데 ဒါဒီတော့လိုက်ပြလာတော့လုံနေတယ် 진짜 주님처럼 소중한 걸 보고 가치 있는 걸 보면서 다니는 게 아니라 세상 욕심, 우상, 죄 할 거 다 하면서 양다리 걸치면서 세상과 타협하며 살아간다면 진짜 아까운 시간을 날리는 거라고 볼 수 있죠. ဒါကိုသခင်ဖျားရဲ့အလိုတော်နဲ့အညီပေါ့မှန်ကန်တဲ့အသက်တာနဲ့အဲ့လိုမျိုးအသက်ရှင်တာမျိုးမဟုတ်ပဲနဲ့လောကပိုင်းဆိုင်ရာပေါ့ဒီကာမဂုဏ်ခံစားတဲ့အရာတို့ဒီတက်မဲ့တဲ့အရာတွေတော့ပဲလိုက်ပြီးတော့မှအသင်းတော်မှာဟိုသာပေါ့ဒီချစ်တစ်ဖက်လောကမှာချစ်တစ်ဖက်ပေါ့အဲ့လိုမျိုးလေးလည်းနှစ်ဖက်နင်းနေတဲ့အခြေအနေမျိုးဖြစ်နေမယ်ဆိုရင်တော့ကြီးမားတဲ့ဒုက္ခနဲ့တွေ့ကြုံမှာဆိုတဲ့ဖြစ်ပါတယ် 또 하나는 두 번째는 죄에서 구별시켜서 깨끗하게 하기 위해서 하나님이 또 어려움을 주십니다. ဒုတိယတစ်ချက်ကကြတော့ဒီအပြစ်တရားတွေကနေယုံထွက်လာပြီးတော့မှ
ကွဲပြားတဲ့အသက်တာနဲ့အသက်ရှင်နိုင်ဖို့အတွက်ဆိုပြီးတော့မှဒုက္ခဆင်းရဲတွေပေးရရှိတာဖြစ်ပါတယ် 베드로전서 4장 가봅시다. တစ်ပေခန်းကြီး၄ကိုချက်ရှာရအောင် 4장 1절입니다. 1절, 2절입니다. တစ်ပေခန်းကြီး၄အခန်းငယ်1နဲ့ဖြစ်ပါတယ် 읽읍시다. တွေ့ရင်ဒီလိုဖတ်ရအောင် သူတို့လည်းထိုသို့သောသဘောကိုလည်းနဲ့ပြီးတွဆွဲကြ။ကြောင်းမူပါကိုယ်ကလည်းကတော့သူစီရတော်ရဲ့ရည်ရည်ဘုရားတမချစ်တဲ့ဘုရားရတဲ့ခေတို့ထိုင်ခြင်းကိုခန္ဓာတဲ့ခြင်းတို့ကလာကိုလို့စေတိုင် 육체의 고난을 주지 않으면 죄가 그쳐지지 않았죠. ကျွန်တော်ကြည့်မယ်ဆိုရင်ကိုယ့်ရဲ့ဒီဥစ္စာဘောဒီကိုတတ်မဲ့ခြင်းတွေကိုပေါ့ဒီအရာတွေကိုမတတ်ဘူးဆိုရင်တော့ဒီအပြစ်ကပြတ်တောက်နိုင်မှာမဟုတ်ပါဘူး 그렇다면 계속해서 사람의 정욕을 위해서 쫓아가면서 살겠죠. ဒါအဲ့လိုမျိုးဆိုရင်တပည့်တော်မှာကြည့်မယ်ဆိုဒီလောကရဲ့ဘောဒီကာမဂုဏ်ခံစားစရာနောက်ပဲလိုက်ပြီးတော့မှအသက်ရှင်သွားတယ်မှာဖြစ်ပါတယ် 하나님의 뜻을 쫓아 살아가는 게 아니라 이 남은 때를 정욕을 위해서 우상을 위해서 쫓아가면서 살겠죠. ဒါဖျားသခင်တို့တိုင်းအသက်ရှင်တာမျိုးမဟုတ်ပဲနဲ့ဒီကြံရှိတဲ့အသက်တာကိုရုပ်ထုအတွက်ပေါ့ပြီးတော့ကိုယ့်ရဲ့ကာမဂုဏ်ခံစားစရာအတွက်ပဲအသက်ရှင်သွားတယ်ဖြစ်သွားမှာဖြစ်ပါတယ် 그래서 내가 너에게 고난을 준단다. ဒါအတွက်ကြောင့်မလို့ငါသင်တို့ထံမှာဒုက္ခဆင်းရဲတွေကိုပေးတွေ့တာဖြစ်တယ် 이 아까운 시간. ဒီနှမျောစရာကောင်းတဲ့အချိန် 지금 또 내 사랑하는 사람이 한 명씩 지옥이 떨어지는데 ဒါအခုလည်းပဲကိုချစ်ရတဲ့သူတွေတယောက်တယောက်ချင်းစရာငရဲတဲ့ကြမှာဖြစ်နေတယ် 계속 사람의 정욕을 위해서만 쫓아가니까 이 남은 때를 ဒါစက်တိုက်တီကျန်ရှိတဲ့အချိန်ကိုလောကပိုင်းဆိုင်ရာကာမဂုဏ်တက်မဲ့တဲ့အရာနောက်ကိုပဲလိုက်နေတဲ့အတွက်ကြောင့်မို့လို့ 얼마 남지도 않았는데 ဘလောက်မှမကျင်တော့တဲ့ဟာကို 얼마 남지도 않는 시간을 모아다가 복을 위해서 쓰는 게 아니라 죄와 정욕을 위해서 쓰고 있다면 ဒါဘလောက်မှမကျင်တော့တဲ့ဒီအချိန်ကိုလေဒါစုပြီးစုနေပေမဲ့လည်းပဲအပြစ်လုပ်တဲ့အရာအတွက်အသက်ရှင်သွားမယ်ဆိုရင် 하나님 보시면 얼마나 답답할까. ဘုရားသခင်အမြင်မှာဘလောက်တောင်မှမွန်းကြက်လိုက်မလဲဆိုတာ 그래서 마음은 아프지만 고난을 허락하셔요. အဲကြောင့်လေစိတ်တော့မကောင်းဖြစ်ပေမဲ့လည်းပဲဒီဒုက္ခဆင်းရဲကိုခွင့်ပြုပေးတာဖြစ်ပါတယ် 세상 헛된데 가치 없는데 소비하고 사는 것보다 그래도 좀 힘들더라도 정신 차리고 주님 뜻대로 사는 게 낫거든. ဒါဒီလောကအနတ္တဆန်တဲ့အရာတွေပေါ့ဒီအလက်တဖြစ်သွားမယ်ဒီတက်မဲ့မှုတွေနောက်လိုက်ပြီးတော့မှအသက်ရှင်နေဆိုတဲ့အရာထက်နည်းနည်းပဲဖြစ်ပေါ့ဒီသခင်ဖျားအတွက်အသက်ရှင်ပြီးတော့မှကိုယ့်အတွက်အဆုကြံတဲ့ရမဖြစ်အောင်လှုပ်ဆောင်အသက်ရှင်သွားဖို့လိုတာဖြစ်ပါတယ် 우리가 언제 죄를 짓던가요? ဒါကျွန်တော်တို့ကဘယ်အချိန်မှဖြစ်တယ်လို့လဲ 육신이 한가한 사람이. ဒါဒီကိုယ့်ရဲ့ဒီဇာတိတွေကဘိုးစားပါဒီတိုးမပြတ်နံလာတဲ့အချိန် 그래서 이 육체의 고난을 허락하셔요. အဲကြောင့်လို့ကိုယ့်ရဲ့ကိုယ်ခန္ဓာပိုင်းဆိုင်ရာဒုက္ခဆင်းရဲကိုခွင့်ပြုပေးတာဖြစ်တယ် 다윗도 한가할 때 죄를 져서 미끄러졌습니다. ဒါဝိလည်းပဲဒီအလတ်တဲ့အချိန်မှာအပြစ်တရားထဲမှာချိုကျသွားတာမျိုးဖြစ်ပါတယ် 자, 그리고 세 번째 고난을 주신 이유는요. ပြီးတော့ဒီတတိယတစ်ချက်ဒုက္ခဆင်းရဲပေးတဲ့အကြောင်းရင်းကကြတော့ 자, 고난을 통해서 하나님의 법을 더 알고 깨닫게 하기 위해서 겁니다. ဒီဒုက္ခဆင်းရဲအဖြစ်ဖျားသခင်ရဲ့ဥပဒေကိုပေါ့ဖျားသခင်ရဲ့ဒီနိလဥပဒေတောက်ပို့ပြီးတော့မှသိမြင်နားလည်စေဖို့ရန်အတွက်ဖြစ်ပါတယ် 그래서 우리가 배워야 될 것이 많은데 하나님은 고난을 통해서 더 실질적으로 삶 속에서 깨닫게 해주십니다. ဒါကျွန်တော်တို့လေ့လာမယ့်အရာတွေများစွာရှိပေမဲ့လည်းပဲတကယ်လက်တွေ့ကိုယ့်ရဲ့အသက်တာအဖြစ်ပေါ့လက်တွေ့ကြကြတွေ့ကြုံနိုင်မှုရန်အတွက်လှုပ်ဆောင်ပေးတာဖြစ်ပါတယ် 자, 고린도후서 1장입니다. နှစ်ကောခန်းကြီး1ဖြစ်ပါတယ် 고린도후서 1장 နှစ်ကောခန်းကြီး 8절 9절입니다. 1အခန်းငယ်8နဲ့9ဖြစ်ပါတယ်တွေ့ရင်ဒီလိုဖတ်အောင် 자, 어떤 아들하고 나랑 좀 물살이 빠른 그곳을 같이 건너간다 생각해 봅시다. ဒါသားနဲ့ဒါမိမိကနေပြီးတော့မှဒါရှည်တွေကိုဖြတ်သွားတယ်လို့ထားကြည့်အောင် 요 앞쪽에는 물살이 많이 안 새니까 애가 자기 스스로 걸어가려 하겠죠. အဲဒီရှေ့ပိုင်းမှာကျတော့ရှည်ကဘလောက်မှမနဲ့တဲ့အခါမှာသားကျတော့တော့ဖို့အတွက်လုံးမှာဖြစ်တယ် 점점 깊어지고 တဖြည်းဖြည်းနှက်လာတယ်
그리고 점점 물살이 빨라지면 တော့တဖြည်းဖြည်းနဲ့ရေလိုက်ရလည်းပဲပို့ပြီးတော့မှဟိုစားဝတီကြီးလာတယ်ဆိုရင် 그 아들은 점점 나에게 안기겠죠. အဲ့ဒီသားတဖြည်းဖြည်းနဲ့ကိုယ့်ရဲ့ရှင်ခွင်ထဲမှာပုတ်ဖက်လာတော့မှမလား 그러다가 이제 발이 안다. အဲ့လိုမျိုးနဲ့ခြေတော့မမီတော့ဘူး 물살이 엄청 세. တဲ့ဒီရေလိုက်ရလည်းအရန်ကိုပဲပြင်းတယ် 그럼 어떡합니까? လို့ဆိုဘယ်လိုလုပ်မလဲ 완전히 아버지한테 완전 달라붙어 버리죠, 완전히. တဲ့ဖခင်ထံမှာလုံးဝပုတ်ဖက်လိုက်မှာဖြစ်တယ် 자, 우리는 평안할 때는 그냥 하나님 계셔요 하고 이렇게 걸어갑니다. တဲ့ကျွန်တော်တတ်ဖြစ်တဲ့အချိန်မှာကျတော့ဟာဖျားတဲ့ခင်ဒီတိုင်းပဲနေပါဆိုပြီးတော့မှအဲ့လိုမျိုးနဲ့ရှောက်တော့မှာဖြစ်တယ် 그러다가 점점 깊어지면 တဲ့အဲ့လိုမျိုးတဖြည်းဖြည်းနဲ့နှက်လာတယ်ဆိုရင် 정말 발이 닿지 않아. တဲ့ကိုယ့်ရဲ့ခြေတော့မမီတော့ဘူး 내가 감당이 안 돼. ကိုကမခံနိုင်တော့ဘူး 물살이 너무 빨라. ပြီးတော့ဒီရေစီးတာလည်းအရန်မြန်တယ် 그때 어떡하십니까? အဲ့လိုမျိုးဆိုဘယ်လိုလုပ်မလဲ 하나님께 더 부르짖죠. ဖျားတဲ့ခင်ထံမှာအော်ခေါ်တော့မှာမလား 하나님 왜 깊고 빠른 물살을 그런 고난을 건너게 할까요? တဲ့ဖျားတဲ့ခင်ကနေပြီးတော့မှနှက်ပြီးတော့မှရေစီးမြန်တယ်အဲ့လိုမျိုးအတွေ့အကြုံတွေကိုဘာကြောင့်ပြီးတွေ့ရတာလဲ 하나님만이 네 인생의 삶의 목적이라는 걸 알려주고 싶은 거예요. တဲ့ဖျားတဲ့ခင်သာလင်းသင်ဘဝရဲ့ရည်ရွယ်ချက်ဖြစ်တယ်ဆိုတဲ့အရာကိုသိစေချင်တာဖြစ်ပါတယ် 그래서 하나님에 대해서 더 많은 법을 하나님 법을 더 깨닫고 배우기 위해서 우리에게도 어려움을 감당할 수 없는 어려움을 허락하기도 합니다. ဒါဒီဖျားတဲ့ခင်နဲ့ပတ်သက်ပြီးတော့မှဒီများစွာသောနိလဝိရတတွေကိုနားလည်နိုင်ဖို့ရဲ့အတွက်ဖျားနေပြီးတော့မှကိုယ်ထံမှာဒီလိုမျိုးဒုက္ခဆင်းရဲအခက်အခဲတွေကိုလည်းပဲပြီးတွေ့တာမျိုးဖြစ်ပါတယ် 전도서 7장 가봅시다. ဒေသနာကျမ်းခန်းကြီး9ကိုလည်းပဲချက်ရှာရအောင် 지금 현재 물살이 너무 빠르고 발이 닿지 않는 영적 상태에 있다면 가장 주님과 가까이 있을 때라고 볼 수 있습니다. ဒါကုလက်ရှိပေါ့ကွာဝိညာဉ်ပိုင်းဆိုင်ရာအရာဒါရေစီးမြန်တာမျိုးခြေတော့မမီတာမျိုးပေါ့အဲ့လိုမျိုးအနေအထားနဲ့တွေ့ကြုံနေရတယ်ဆိုရင်တော့ဒါကွာသခင်ဖျားကိုအမိပြုရမယ့်အခြေအနေပဲဖြစ်ပါတယ် 근데 아직도 자기 혼자 뭔가를 해보려고 발부둥 친다면 하나님 더 깊은 데로 더 물살이 빠른 곳으로 데려가기도 합니다. ဒါကွာအခုချင်းဒီဒါကွာကိုပဲဖြစ်ရှင်းမှုအတွက်လုပ်တယ်ဆိုရင်တော့ပို့ပြီးတော့မှနဲ့နေတဲ့နေရာအထိကိုခေါ်ဆောင်သွားမှာဖြစ်ပါတယ် 그래서 정말 하나님만 의지하게 만드십니다. ဒါဖျားသခင်ကိုပဲအမိပြုတဲ့အရာမျိုးပြောင်းလုပ်ဆောင်မှာဖြစ်တယ် 이 교회는 어떤 똑똑한 사람에 의해서 착착되는 게 아닙니다. ဒါအသင်းတော်မှာကျတော့ဒီတော်တက်တဲ့သူတွေအဖြစ်အင်္ဂလိပ်တရားဖြစ်တာမျိုးမဟုတ်ပါဘူး 자, 전도서 7장 13절 14절입니다. ဒေသနာကျမ်းခန်းကြီး9အခန်းငယ်73 74ဖြစ်ပါတယ်တွေ့ရင်ဒီလိုဖတ်ရအောင် 자, 하나님이 굳게 한 걸 누가 펼 수 있습니까? ဖျားသခင်ကကောက်ထားတဲ့အရာဘသူကနေပြီးတော့မှဖြောက်စေမှာလေ 자, 하나님이 계획하면 반드시 이루시죠. ဖျားသခင်အစဉ်ဆွဲရဆိုရင်အတိအကျပြုတ်ဝစေတာမျိုးမလား 형통한 날에는 기뻐하라. ဒါကကောင်းစားသည့်ကာလ၌ဝမ်းမြောက်တော့ 하나님께 영광 돌리란 말이에요. ဒါဖျားသခင်ရဲ့ဘုံထင်ရှားစေပါဆိုတာဖြစ်ပါတယ် 왜 형통한데 네가? ဒါဒီဘာကြောင့်မို့လို့တင်ရနေပြီးတော့မှမကောင်းစားရတာလေ 주님 때문에 형통하다는 걸 깨닫고 주님께 영광을 돌려라. ဒါသခင်ဖျားအဖြစ်ကောင်းစားတယ်ဆိုတဲ့သိပြီးတော့မှသခင်ဖျားဘုံထင်ရှားအောင်လုပ်ဆောင် 근데 ပါ 이제 곤란하고 괴로운 날에는 뭐 하라 했냐면 생각하라 했어요. ပြီးတော့မှဆင်းရဲတဲ့ခံရတဲ့ဒီဒုက္ခတွေနဲ့တွေ့တဲ့အချိန်မှာじゃဘာလို့ပြောလဲစင်ကြင်မှာဒီစဉ်းစားပါဆိုပြောတာပါလေ 예레미야 10장에 보면요. 이스라엘 백성들이 계속 잘못된 길로 가니까 하나님이 괴롭게 해서 깨닫게 한다. 그런 말씀이 있습니다. ဒါယေရမိ30ထဲမှာကြည့်မယ်ဆိုရင်ဒါမျိုးအိတ်တိလက်လူမျိုးတွေကနေပြီးတော့မှတောက်လျှောက်လမ်းလွဲတွေကိုရှောက်တဲ့အခါမှာသူတို့ကိုနှောက်ယှက်စေပြီးတော့မှဟိုဒါစိတ်တားဆီးပြီးတော့မှလေစိတ်နှောက်ယှက်ပြလှုပ်ဆောင်နေဆိုပြီးပြောတာပါလေ 곤란하고 괴로운 날에는 생각하라. အဲဒီဒုက္ခဆင်းရဲခံရတယ်ပေါ့ဒီအနှောက်ယှက်ခံရတဲ့အချိန်မှာကျတော့စဉ်းစားပါ 뭘 생각하라 할까요? ဘယ်ရောက်စဉ်းစားပါမလဲ 아직도 혼자서 나는 할 수 있다고 바둥거리는지 ဒါအခုချိန်ဒီကိုယ့်ကိုလုံနိုင်တယ်ဆိုပြီးတော့မှခြေကိုရက်နေတာလား 아니면 하나님께 맡기는지 ဒါမှမဟုတ်ဖျားတဲ့ခင်ထံမှာအနန္တာလား 아니면 하나님 또 의지하고 세상 또 의지하는지 ဒါမှမဟုတ်ဖျားတဲ့ခင်ကိုလည်းအမိပြုတယ်လောကကိုလည်းအမိပြုနေတာလား 아니면 하나님만 의지하는지 ဒါမှမဟုတ်ဖျားတဲ့ခင်ကိုပဲအမိပြုတာလား 자, 우리는 다 하나님 의지해야 됩니다. 다 동의합니다. ဒါကျွန်တော်တို့ဒါဖျားတဲ့ခင်ကိုအမိပြုရမယ်ဆိုတဲ့အရာဒါတူညီတာမျိုးဖြစ်တယ် 근데 하나님만 의지하라면 ဒါပေမဲ့ဖျားတဲ့ခင်ကိုဒါအမိပြုပါဆိုရင် 말로 말고요. စကားနဲ့မဟုတ်ဘူး 내 삶을 말해서 ကိုယ့်ရဲ့အသက်တာအဖြစ် 그러면 여기서 갈려질 거예요. ဒါ
အဲ့လိုမျိုးဆိုရင်ဒီနေရာမှာကွဲသွားမှာဖြစ်တယ် 하나님만 의지하는 것. ဒါဒီဖျားသခင်ကိုပဲအမိပြုတဲ့အရာ 욥을 그렇게 만들었어요. ဒါယောဘအဲ့လိုမျိုးဖြစ်အောင်လှုပ်ဆောင်လိုက်တာဖြစ်ပါတယ် 욥이 정말 멋진 금덩어리였지만은 그래도 불순물이 있었습니다. ဒါယောဘကတကယ်ကိုပေါ့ရွှေအဆိုင်ခိဖြစ်နေပေမဲ့လည်းပဲသူ့မှာလည်းအညစ်အကြေးအနေငယ်ရှိနေတာဖြစ်တယ် 불 속에 넣어야죠. ဒါမီးထက်လိုက်မှာဖြစ်တယ် 왜? 그래야 불순물이 빠지니까. ဘာကြောင့်အဲ့ဒါမှသာလေဒီအညစ်အကြေးတွေကပျောက်ရှာသွားမှာဖြစ်တယ် 불에 들어갈 때는 욥이 막 죽는다고 소리를 쳤을 겁니다. ဒါမီးထဲဝင်သွားတဲ့ဒီယောဘကိုကြည့်မယ်ဆိုရင်ဒါတိမတအဲ့လိုမျိုးခံစားနေရမှာဖြစ်ပါတယ် 나도 마찬가지고. ကိုလည်းအတူတူပဲဖြစ်တယ် 불과 같은 시련이 있다 있잖아요. ဒါမီးနဲ့တူတဲ့စုံစမ်းစစ်ဆေးတွေရရှိမယ်ဆိုပြောတာ 그 시련을 어떤 사람 안에 집어넣기도 하고 ဒါအဲ့ဒီရဲ့စစ်ဆေးတဲ့အရာကိုဒါလူတွေအားဖြင့်ထည့်ပေးတဲ့အရာမျိုးရှိတယ် 뼈를 수신 같은 그런 병에도 집어넣기도 하고 ပြီးတော့ကိုယ့်ရဲ့ဒီအယိုးတဲ့ဒီစိတ်ဝင်သွားနိုင်တဲ့နာကျင်မှုဖြစ်စေတဲ့ယောဂရကြတယ်မျိုးလည်းရှိတယ် 그래서 정말 내가 더러운 껍질 벗겨야 될 껍질을 하나님은 벗겨내십니다. じゃあမိမိရတကယ်ပဲဒါကိုကချွတ်ပယ်သွားမယ်ပေါ့ကိုကကိုကျွတ်အောင်လုပ်သွားရမယ်ဒီအရေးခွန်လေးရရှိနေတာဖြစ်ပါတယ် 왜냐하면 하루를 살더라도 가치 있는 삶을 살기를 원하기 때문에 그렇습니다. ဒါဘာကြောင့်လဲဆိုရင်တည့်ပဲဖြစ်ဖြစ်အသက်ရှင်ရတယ်ဆိုရင်တော့မှတန်မိုးရှိတဲ့အသက်တာနဲ့အသက်ရှင်စေချင်တာဖြစ်ပါတယ် 자, 그래서 정말 어려운 일이 생겼을 때 정말 내 스스로 뭔가를 아직도 하고 있는지 아니면 하나님만을 의지하고 있는지 좀 생각해야 됩니다. ဒါတကယ်ပဲအခက်ခဲတဲ့တွေ့ကြုံရတဲ့အချိန်မှာကိုကဖျားအောင်မြည်ပြီးတော့မှလှုပ်ဆောင်နေတာလားဒါမှမဟုတ်ကိုကကိုဖြည့်ရှင်းနေတာလားဆိုတဲ့အရာကိုစဉ်းစားတော့ဖို့လိုပါတယ် 그래서 고난을 통해서 또 하나는요, 말씀 안에 주님 안에 깊이 뿌리를 내리기 위해서도 고난을 주시기도 합니다. ဒါဒီဥစားဒီဒုက္ခဆင်းရဲဆိုတဲ့အရာအဖြစ်ပေါ့နောက်တစ်ခုကပါလဲဆိုရင်နှုတ်ကပတ်တော်ထဲမှာမိတ္တာထဲမှာကိုယ့်ရဲ့အမြင့်ကိုနှက်နေစွာလေးစိုက်ထည့်ထားနိုင်မှုတို့ဖြစ်ပါတယ် 한국에는 이제 여기처럼 여름만 있는데 한국은 좀 따뜻했다가 추웠다가 막 이렇게 하거든요. ဒါကိုရီးယားမှာဆိုရင်ဒါဒီလိုຢာဒီနဲ့တော့မတူဘူးပေါ့ဒါသူတို့ဒါနှွေးထွေးရနေပြီးတော့မှအေးလာတဲ့အရာမျိုးအဲ့လိုမျိုးຢာဒီလိုဖြစ်ပါတယ် 약간 봄이 되면 좀 살살한 바람이 불어요. ဒါဒီနှွေးဦးရောက်လာပြီးဆိုတာနဲ့ဒါအဲ့လိုမျိုးနည်းနည်းအေးမြတယ်ပေါ့လေတွေကတိုက်လာတာဖြစ်ပါတယ် 바람이 불지 않으면 그 다음에 sak이 나지 않습니다. ဒါဒီလေမတိုက်ဘူးဆိုရင်အဲ့ဒီနောက်ပိုင်းမှာဆိုရင်အညောက်တရားမထွက်လာဘူး 바람이 부는 그 환란의 계절이 지나가면 그제서야 이제 싹이 싹 나오거든요. ဒါဒီလေကတိုက်တယ်ပေါ့အဲ့လိုမျိုးကြမ်းတမ်းတဲ့အထစ်တွေကိုခံစားရမှသာလေအဲ့ဒီနောက်ပိုင်းနေစပြီးတော့အညောက်ထွက်ဟိုစားပါဒီအဖူးလေးတွေကထွက်လာတာဖြစ်တယ် 바람이 불면 나무가 뭘 하냐? ဒါဒီလေတိုက်တယ်ဆိုရင်တစ်ပင်ကဘာလုပ်လဲ 세게 불면 넘어지잖아요. ဒါဒီပြင်းပြင်းတိုက်တယ်ဆိုရင်လဲဝမှာမလား 그래서 바람이 불기 시작하면 그 바람을 더 센 바람을 견디기 위해서 이제 뿌리를 계속 밑으로 내립니다. ဒါလေကပြင်းပြင်းတိုက်ရင်တိုက်တယ်လို့မျိုးခံနိုင်ရှိနိုင်ဖို့အတွက်အမြင့်ကိုဟိုနဲ့နေတဲ့အထိစိုက်ထည့်ထားတာဖြစ်တယ် 그래서 여름에 태풍이 와도 끄떡하지 않도록 뿌리를 내리는 겁니다. ဒါအဲ့လိုမျိုးနဲ့ဘလောက်ပဲလေပြင်းမုန်တိုင်းတွေကတိုက်ခိုက်လာပါစေအမြင့်ကနေပါသွားတဲ့အရာမျိုးလေးမရှိတာမျိုးဖြစ်ပါတယ် 왜 우리 신앙생활에 환란의 바람이 불어야 될까요? ဒါဘာကြောင့်ကျွန်တော်တို့ယုံကြည်အသက်တာထဲမှာဒုက္ခဆင်းရဲဆိုတဲ့လေအဲ့လိုမျိုးလေတွေကတိုက်ဖို့လိုတာလေ 신앙의 뿌리를 내리라고. ဒါယုံကြည်သူအသက်တာရဲ့အမြင့်ကို 세상 헛된 데 흔들리지 않고 ဒါလောကအနတ္တဆန်တဲ့နေရာမှာရင်းရတာမျိုးမဟုတ်ပဲ 육신의 정욕에 흔들리지 않고 ဒါခန္ဓာပိုင်းဆိုင်ရာတက်မဲ့မှုတွေမှာရင်းရတာမျိုးမဟုတ်ပဲနဲ့ 정말 주님 안에 말씀 안에 뿌리를 내리기를 원하셔요. ဒါသခင်ဖျားရဲ့အထဲထဲမှာဒီနှုတ်ကပတ်တော်ထဲမှာအမြင့်နဲ့နေစွာစိုက်ထည့်ထားစေချင်တာဖြစ်တယ် 그래서 또 환란의 바람을 찬바람을 불기도 하십니다. ဒါအဲ့လိုမျိုးလုပ်ရနေပြီးတော့မှဒါပဲအေးမြတယ်ပေါ့ဒီမှာအဲ့လိုမျိုးလေတွေကိုလည်းပဲတိုက်စေတယ်ဖြစ်ပါတယ် 골로새서 2장 가봅시다. ကိုလောသဲ2ကိုလည်းပဲချက်ရှာရအောင် 골로새서 2장 ကိုလောသဲခန်းကြီး2 6절부터 7절입니다. ခန်းငယ်6နဲ့9ဖြစ်ပါတယ်တွေ့ရင်တူတူကဖတ်ရအောင် 그 안에 뿌리를 박으며 세움을 잇기를 원하셔요. ကျွန်တော်မှကြည့်မယ်ဆိုရင်ဟိုဒါထိုးအထဲမှာပေါ့အဲ့လိုမျိုးတခင်နဲ့စိုက်ပြိုးပြီးတော့မှတိဆောက်ခြင်းအဲ့လိုမျိုးရှိဖို့ရန်အတွက်ဆိုပြီးတော့ပြောတာပါတယ် 사도 바울도 교회를 돌아다니면서 했던 말 중에 하나가 뭐냐면 굳은 마음으로 주께 붙어 있어라. တမန်တော်ပေါလုလည်းပဲအသက်တော်လက်လက်သွားလာရင်လည်းသူပြောခဲ့တဲ့အတိတ်ကစကားပါလဲဆိုရင်
칸칸의 생룬다네 딱캠피아나이 디니로 왜 꼭 굳은 마음으로 탁 붙어 있어야 됩니까? 뭐야 칸칸의 생룬다네 디니울로라래. 어떤 세상의 바람이 불더라도 흔들리지 말란 얘기죠. 물론 로카바이스의 리리베 타입하지 마신야이네 소리야 펴바리. 그래서 나중에 뿌리를 탁 내린 나무는 태풍이 지나고 난 다음에도 끄떡없이 있다가 나중에 정말 멋있는 열매가 나올 겁니다. နောက်ပိုင်းအမြင့်ကိုပေါ့နည်းနည်းစွာစိုက်ပျိုးထားတဲ့အပင်သာဖြစ်တယ်ဆိုရင်နောက်ပိုင်းလေပြိုးမယ်ဘလောက်ပဲတိုက်ပါစေတကယ်ကိုခန့်ညာတဲ့အပင်တွေပင်ဖြစ်လာမှာဖြစ်ပါတယ် 그리고요 또 고난을 통해서 이 세상에 석 없어지는 세상에 마음 뺏기지 말고 하늘에 소망을 두라고 또 어려움을 고난을 주시기도 합니다. ဘယ်လိုမျိုးဒုက္ခဆင်းရဲတွေနဲ့တွေ့ကြုံရတဲ့အချိန်မှာကိုယ်နီလက်တိုင်းဖြစ်ရှင်းတာမျိုးမဟုတ်ပဲနဲ့ဒါကောင်းကင်ကနေပြီးတော့မှမျိုးကြည့်ပြီးတော့မှပေါ့အမိပြုတ်ပြီးလှုပ်ဆောင်သွားရမယ်ဆိုတဲ့အရာမျိုးဖြစ်ပါတယ် 한 장만 넘겨보셔요. ဒါနောက်တွေ့လောက်လန်လိုက်ပါ 3장에 보면 ခန်းကြီး3 1절에 보면 위의 것을 찾으라. အဲ့ဒါမှကြည့်မယ်ဆိုရင်အထက်အရာတို့ကိုရှာကြလို့ 위의 것을 생각하고 땅의 것을 생각하지 말아라. ကျွန်တော်ကြည့်မယ်ဆိုမြေကြီးမှာရှိသောအရာတို့ကိုဆွဲလန်းသောစိတ်မရှိကြနဲ့အထက်အရာတို့ကိုသာဆွဲလန်းခြင်းရှိကြလို့ 자, 우리가 이 세상 헛된데 땅에 계속 눈이 가 있으면 어떻게 하시냐? ဒါကျွန်တော်လောကအနတ္တဆန်တဲ့နေရာပေါ့ဒီမြေမို့ပါပဲကိုယ့်ရဲ့မျက်လုံးကရောက်နေပဲဆိုရင်ဘယ်လိုဖြစ်မှာလဲ 주님은 말씀만 할 뿐 아니라 정말 이렇게 되도록 실제로 삶 속에서도 도와주시고 역사하십니다. တခင်ဖျားကသူ့ရဲ့နှုတ်ကပတ်တော်အဖြစ်ပဲပြောတာမျိုးမဟုတ်ဘူးလက်တွေ့မှာလည်းပဲအသက်ရှင်သွားနိုင်ဖို့ရန်အတွက်ကျွန်တော်တို့ရဲ့ဒီအသက်တာထဲမှာလည်းပဲအုပ်ဆိုလမ်းပြပေးနေရရှိနေမှာဖြစ်ပါတယ် 시편 39편 가봅시다. စာလံ39လည်းပဲဆက်ကြည့်အောင် 홍색고 세띠. ခန်းငယ်17ဖြစ်ပါတယ် 배워봅시다. စာလံ39 17တွေ့ရင်ဒီကွာဖတ်အောင် 땅의 걸 생각하지 말고 위의 걸 생각하라 했죠. ကျွန်တော်ဒါမြေကြီးရာတို့ကိုမဆွဲလန်းနဲ့အထက်ရာတို့ကိုဆွဲလန်းသောစိတ်တွေရှိပါစေပြောခဲ့ပါတယ် 그렇게 얘기를 많이 들어도 설교를 들어도 참 우리 마음은 잘 움직이지 않죠. ဒါအဲ့လောက်ထိများစွာသောတရားဟောခြင်းကြားရတာတော့မှကျွန်တော်တို့ရဲ့စိတ်ရကြတော့မလှုပ်ရှားဘူးမလား 그래서 하나님이 실제로 줬던 것을 뺏들어가기도 합니다. ကျွန်တော်ဖျားတဲ့တကယ်လက်တွေ့မှာပေးထားတဲ့အရာကိုပြန်ပြီးတော့မှနှုတ်ယူတဲ့အရာမျိုးလည်းပဲလှုပ်ဆောင်တာဖြစ်ပါတယ် 학교서에 보면요. 성전은 완전히 불타서 완전히 처박아 놓고요. 자기들은 막 자기 집에 발 빠르고 자기 집 꾸미는데 막 발 빠를 때 하나님이 거기다가 이 돈주머니에다가 구멍을 뚫어 버린다고 했습니다. ဒီဟက်ကဲထဲမှာကြည့်မယ်ဆိုရင်လည်းပဲဒီပိတ်မက်တော်ကတော့ပြည့်စည်တဲ့အရာမျိုးပြိုကျနေတဲ့အရာမျိုးရှိနေပြီဒါပေမဲ့သူတို့ဟိုစားပါဒီအစ်တယ်မျိုးတွေကကြတော့ဒါသူတို့ရဲ့ဒီအဲ့လိုမျိုးဒီငွေကြေးပိုင်းဆိုင်ရာအရာမှာပဲဖြစ်ဖြစ်အဲ့ဒီရဲ့တမက်မှုတွေထဲမှာကြတော့ခြေတော့အလင်းမြန်လုပ်တဲ့အရာမျိုးအဲ့လိုမျိုးဖြစ်နေပြီအဲ့ဒီခါမှာဖျားနေပြီးတော့မှသူတို့ရဲ့အိတ်ကောပေါ့ဒီအိတ်ကိုဖွင့်ချလိုက်တယ်ဆိုပြီးတော့ပြောတာပါတယ် 위의 걸 생각하고 위의 걸 찾아야 되는데 အထက်ရောက်စဉ်းစားပြီးတော့မှအထက်ရောက်ရှားမယ်ဟာကို 정말 주님 일, 복음 일, 교회를 찾아야 되는데 ဒါတခင်ဖျားရဲ့မူတည်မှုတရားရဲ့အမှုကိုရှာရမယ်ဟာကို 여전히 세상 땅의 걸 잡고 설레 있으면 하나님이 그 땅에 있는 거 잠깐 이렇게 가져갈 때가 있습니다. ဟိုနှစ်ကိုတိုင်းလောကပိုင်းဆိုင်ရာအရာကိုပဲရှာပြီးတော့မှအသက်ရှင်သွားတယ်ဆိုရင်ဖျားနေပြီးတော့မှနှုတ်ယူသွားမှာဖြစ်ပါတယ် 정신 안 차리면 죽을 때까지 안 줄 수도 있습니다. ဒါကိုကတတိပြန်မဝင်လာဘူးဆိုရင်တော့တည်တဲ့အထိပြန်မပေးတာမျိုးဖြစ်သွားနိုင်ပါတယ် 지금 잘 산다고 좋아할 필요는 없습니다. ဒါကိုအခုအသေးချာအသက်ရှင်တယ်လို့ဆိုပြီးတော့မှလည်းပဲကောင်းတယ်လို့စဉ်းစားကြရမလို့ 거기 처박혀서 주님 일을 못 본다면 위해를 못 본다면 하나님 뺏들어갈 수도 있습니다. ဒါကိုကအဲ့ဒီရဲ့နေရာမှာပဲနှိမ့်မြုပ်ပြီးတော့မှအဲ့ဒီအရာအတွက်ပဲအသက်ရှင်သွားတယ်ဆိုရင်တော့ဖျားနှုတ်ယူသွားတဲ့အရာရှိတော်မှာဖြစ်ပါတယ် 하나님이 후 하고 풀면 다 날아가죠. ဖျားတဲ့ခင်ကဖူးဆိုပြီးမှုတ်လိုက်ပြီးဆိုတာနဲ့အကုန်လုံးကလွှင့်စင်ကုန်မှာဖြစ်တယ် 자, 구원받은 위의 삶은 청지기 삶입니다. 청지기 삶. အကြောင်းလို့ဒီကေရင်ချင်းရပြီးတဲ့နောက်ပိုင်းအသက်တာကကြတော့ဘန္တာဆိုးရဲ့အသက်တာပဲဖြစ်ပါတယ် 잠깐 맡긴 거예요. ခဏအနံထားတာဖြစ်တယ် 이거 내 거 아닙니다. ဒီကလည်းကိုယ်ပိုင်နေရမဟုတ်ဘူး 이거 입고 있는 이 내 자녀 뭐 가족 다 나에게 잠깐 맡긴 겁니다. ဒါကိုကတမကိုမကိုနေတဲ့အရာတွေပဲဖြစ်ကိုပိုင်ဆိုင်ထားတဲ့သာသမီအရာအလုံးကကြတော့တခင်ဖျက်ကိုအနံထားတဲ့အရာပဲဖြစ်တယ် 임대한다고 임대. ငားထားတာဖြစ်တယ်
와이프도 임대하고 이 메이마 올레 나라라 피데. 자녀도 임대하는 거고 다다미 올레 나라라 내 피데. 주변에 있는 모든 게 임대요. 베마 친이데 에자 알롱와 나라친 칸. 갈 때 아무것도 못 들고 가요. ပြန်သွားတဲ့အချိန်မှာဘာမှယူသွားလို့မရဘူး 잠깐 빌려 쓰는 겁니다. ခဏငါပြီးတော့မှအသုံးပြုနေရတာဖြစ်တယ် 자, 우리가 이 땅에 뭘 위해서 살아야 될지 생각해야 됩니다. ဒါကျွန်တော်တို့ဒီမြေပေါ်မှာဘာအတွက်အသက်ရှင်သွားမှလဲဆိုတဲ့အရာကိုစဉ်းစားသွားဖို့လိုပါတယ် 자, 그리고 고난을 통해서요. 상과 영광을 주기 위해서 하나님 고난을 허락한다 했습니다. ဒုက္ခဆင်းရဲဆိုတဲ့အရာအဖြစ်ဖခင်ဆွတ်လတ်တဲ့ဘုံတည်တွေကိုပေးဖို့ရန်အတွက်ဆိုပြီးတော့မှလည်းပြောတာပါတယ် 자, 잘 아시죠? 로마서 8장 가봅시다. တေချာတိနေမှာဖြစ်တဲ့ယောမ8ကိုလည်းချက်ရှာရအောင် 로마서 8장 17절, 18절. ယောမအခန်းကြီး8အခန်းငယ်19 18ဖြစ်ပါတယ်တွေ့ရင်ဒီလိုကဖတ်ရအောင် 자, 고린도서 4장에는 우리 잠시 밟는 환란이라고 고난이라고 돼 있습니다. ဒီကောလေးထဲမှာကြည့်မယ်ဆိုရင်ကျွန်တော်တို့ကတည်ကခံရတယ်ဒီဒုက္ခဆင်းရဲအခက်အခဲဆိုပြီးတော့ပြောတာပါတယ် 자, 그리고 고난을 그냥 혼자 받으라고 무조건 참으라고만 하시는 게 아니죠. ဒါဒုက္ခဆင်းရဲဆိုတဲ့အရာကိုလည်းပဲဥစားဒီတည်ကခံပြီးတော့မှသိခံမှာဆိုပြီးပြောတာမျိုးတော့မဟုတ်ဘူး 자, 우리는 어떤 어려우면 이것을 치워달라고 기도할 때가 있습니다. ဒါကျွန်တော်တို့ကဒီအခက်အခဲတစ်ခုတွေ့ကြုံလာပြီဆိုတာနဲ့ဒီအရာကိုအဲ့လိုမျိုးဒီရှင်းပေးပါဆိုပြီးတော့မှအဲ့လိုမျိုးဆွတ်တောင်းတဲ့အခါမျိုးရှိမှဖြစ်တယ် 감당하는 시험밖에 안 준다고 했잖아요. ဒါကိုကခံနိုင်ရင်ရှိတဲ့စုံစမ်းချို့မဲ့ပေးမယ်ဆိုပြီးပြောရတယ်မလား 아, 나는 감당이 안 돼, 지금. ဒါပေမဲ့အခုကျွန်တော်ကမခံနိုင်ဘူး 빨리 치워주세요. ဒါအမြန်ရှင်းပေးပါ 근데 하나님 일하시는 방법은 힘든 일을 치우는 게 아닙니다. ဒါဖျားရင်အလိုလိုဆောင်နေလေပင်ပန်းတဲ့အမှုကိုရှင်းထုတ်ပေးလိုက်မယ်ဆိုတာမျိုးမဟုတ်ဘူး 주님이 함께 해주셔서 တခင်ဖျားအတူပါရှိပေးပြီးတော့ 그 힘든 일을 극복하고 넘어가게 하십니다. အဲ့ဒီအခက်ခဲတဲ့အမှုကိုအောင်မြင်ကျော်လွှားစေမှာဖြစ်ပါတယ် 다음에 오면 또 무서워할 거 아니에요. ဒါနောက်တစ်ခေါက်ရောက်လာပြီဆိုရင်ကြောက်မှာဖြစ်တယ် 근데 하나님과 함께 그것을 넘어가게 하십니다. ဒါဖျားတဲ့ခင်နဲ့အတူအဲ့ဒီအရာကိုကျော်လွှားစေတာဖြစ်တယ် 주님의 도우심으로. တခင်ဖျားရဲ့အကူအညီအဖြစ် 그래서 고난은 사실 가장 주님과 가까워질 수 있는 그 시간입니다. ဒီဒုက္ခဆင်းရဲဆိုတဲ့အရာတခင်ဖျားနဲ့အနိကဆုံးမှာပေါ့နေနိုင်မဲ့အချိန်ပဲဖြစ်ပါတယ် 아기가 점점 깊은 곳, 물살 센 곳에 가면 더 아버지를 완전히 터질 듯이 껴안는 것처럼 고난이 있다는 얘기는 가장 주님과 가까이 있다는 얘기예요. ဒါဒီကလေးသူငယ်ကကျတော့ဟိုရည်စည်းတန်ပြီးတော့မှနှစ်နေတဲ့နေရာရောက်တော့တယ်လို့မျိုးဖခင်ပို့ပြီးတော့မှပွတ်ဖက်လာမှာဖြစ်တယ်လေအဲ့လိုမျိုးဒီဒုက္ခဆင်းရဲဆိုတဲ့အရာလည်းပဲဖခင်နဲ့အနိကဆုံးမှာရှိနေနိုင်တဲ့အချိန်ပဲဖြစ်ပါတယ် 물론 죄 때문에 징계를 받는 거라면 또 얘기가 달라지겠죠. ဒါမဲ့လည်းဒီကိုယ့်ရဲ့အပြစ်ကြောင့်မို့လို့ဆုံးမခြင်းခံရတဲ့အတွက်ကြောင့်မို့လို့ကိုရတဲ့ဒုက္ခဆင်းရဲတွေကတော့မတူတာမျိုးဖြစ်ပါတယ် 아무튼 징계도 사랑하기 때문에 준다고 돼 있죠. ဆုံးမခြင်းဆိုတဲ့အရာလည်းပဲချစ်တဲ့အတွက်ကြောင့်မို့လို့ဒါပြီးမယ်ဆိုပြီးပြောတာပါတယ် 자, 그럼 남은 시간 구원받은 이후에 반드시 자녀이면 반드시 받는 것이 고난이라고 했는데 그 고난이 왔을 때 우리가 어떤 마음 자세를 먹어야 될까? ကျွန်တော်ကြံရှိတဲ့အချိန်မှာကျတော့ကျွန်တော်တို့ပေါ့ဒီလိုမျိုးဒုက္ခဆင်းရဲတွေနဲ့တွေ့ကြုံရတဲ့အချိန်မှာပေါ့ဒီအရာတွေကိုကဘလို့စိတ်နှလုံးသားနဲ့ဘလို့အနေအထားနဲ့ကြော်လွှားပြီးတော့မှလေလက်ခံပြီးတော့မှလွတ်ဆောင်သွားမှလဲဆိုတဲ့အရာကိုလေ့လာသွားမှာဖြစ်ပါတယ် 반드시 옵니다. အတိအကျရောက်လာမှာဖြစ်တယ် 그럼 어떻게 해야 돼요? ဘယ်လိုလုပ်ရမလဲ 올 것이 왔구나. ဟာရောက်လာမယ့်အရာရောက်လာတာပါလား 고난만 오는 게 아니라 주님도 더 가까이 오는구나. ဒုက္ခဆင်းရဲတာမျိုးမို့သခင်ဖျားလဲပို့ပြီးတော့မှအနိကောက်လာတာဖြစ်တယ် 고난은 하나님이 허락해야만 되는 겁니다. ဒုက္ခဆင်းရဲဆိုတာဖျားခွင့်ပြုပြီးမှရတဲ့အရာဖြစ်တယ် 그래서 올 것이 왔구나라는 그런 마음을 갖고 정말 믿음 가운데 내 있는 위치를 떠나지 않고 지키면서 묵묵히 가는 때 주님께서 또 엄청난 업그레이드를 해주는 그런 게 있습니다. ဒီရောက်လာမယ့်အရာရောက်လာတာပါလားဆိုတယ်လေကိုယ်အလိုမျိုးစိတ်နဲ့ဒီအရာကိုပေါ့ဒါအလိုမျိုးကိုယ့်ဘက်ကနေကိုယ့်ရဲ့နေရာဆောက်ထွင်းပြီးတော့မှယုံကြည်ခြင်းအဖြစ်ဒီအရာကိုကြော်လွှားဖို့ရင်တလို့ဆောင်သွားမယ်ဆိုရင်ဖခင်ကလည်းပဲကိုယ့်ရဲ့အနိကမှာပေါ့ဒီဖေးမှပြည့်တဲ့အရာရှိနေမှာဖြစ်ပါတယ် 그리고 올 것이 왔다고 생각하면서 이거는 하나님 분명히 허락하에 주어진다는 것을 우리가 꼭 생각해야 됩니다. ဒါရောက်လာမယ့်အရာရောက်လာတာပါလား
ပြီးတော့အဲ့လိုမျိုးနဲ့တခင်ဖျက်လက်နီးကောက်ရောက်လာတာပါလားဆိုတဲ့အရာကိုလည်းပဲအတိအကျစဉ်းစားတော့ပြင်လို့ဖြစ်ပါတယ် 자, 야고보서 5장 한번 봅시다. ယာကုပ်9ကိုလည်းပဲချက်ရှာရအောင် 야고보서 5장 ယာကုပ်ခန်းကြီး9 10절 11절입니다. အခန်းငယ်30 17ဖြစ်ပါတယ်တွေ့ရင်ဒီလိုပါဖတ်အောင် 자, 1장 2절에도 봐봐요. အခန်းကြီး1အခန်းငယ်2ကိုလည်းချက်ကြည့်ပါမယ် 내 형제들아 너희가 여러 가지 시험을 만나거든 온전히 기쁘게 여기라. ငါညီကိုတို့သင်တို့ဤယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းရသည်တိခန့်ခြင်းကိုတိုးဝတ်တတ်သည်ဟုအဲ့လိုမျိုးသိမှတ်ပြီးတော့မှဝမ်းမြောက်စရာဖြစ်တတ်မှာပါဆိုပြီးပြောတာပါတယ် 다니엘은 다니엘 세 친구도 그 불 속에 들어갔잖아요. ဒါတိုင်လိုက်တငယ်ချင်း3ယောက်ကိုကြည့်မယ်ဆိုရင်လည်းပဲမီးတွေကိုရောက်သွားတယ်မလား 그러면 하나님이 물을 뿌려서 꺼준 게 아니잖아요. အဲ့လိုဆိုဖျားနေပြီးတော့မှရေကိုဖြန်းပြီးတော့မှတတ်လိုက်တာမျိုးမဟုတ်ဘူးမလား 어떻게 하셨죠? ဘယ်လိုလုပ်ခဲ့လဲ 세 사람 던졌는데 왜 네 사람이 왔다 갔다 하지? လူ3ယောက်ကိုချက်လိုက်တဲ့ဟာဘာကြောင့်4ယောက်ကအသွားပြန်လုပ်နေရတာလေ 한 사람은 신의 아들 같다 그랬죠. တယောက်ကကြတော့ဒါဖျားရဲ့သားနဲ့တူတယ်ဆိုပြီးတော့ပြောတာဖြစ်တယ် 주님이 오셨습니다. တခင်ဖျားရောက်ရှိလာတာဖြစ်တယ် 자, 폭풍이 치는 배에 주님이 계시니까 잔잔해지죠. ကျွန်တော်လေပြင်းမုန်တိုင်းနဲ့တိုက်နေတဲ့ဒီလေပေါ်မှာတခင်ဖျားရှိနေတဲ့အတွက်ကြောင့်လုံခြုံစိတ်ချရတယ်မလား 불 속에 주님이 계시니까 머리카락 하나 타지 않았다고 돼 있어요. မီးထဲမှာတခင်ဖျားရှိနေတဲ့အတွက်ကြောင့်ဇပွေမွေးတစ်ချောင်းတော့မှမလောင်ကျွမ်းသွားပြီဆိုပြီးပြောတာတယ် 하나님은 불을 물 부어서 꺼주는 게 아니라 함께 하십니다. တဖျားတခင်ကဒီမီးတွေကိုရေလောင်းပြီးတော့မှငိမ့်လက်တတ်လိုက်တာမျိုးမဟုတ်ဘူးအတူပါရှိပေးတာမျိုးဖြစ်ပါတယ် 언제요? ဘယ်အချိန်လဲ 고난의 때. ဒုက္ခဆင်းရဲခံရတဲ့အချိန် 정말 힘들고 어려울 때. ဒါပေမဲ့ပင်ပန်းခက်ခဲမှုတွေနဲ့တွေ့ရတဲ့အချိန် 그때 주님이 가장 가까이 계실 때라는 걸 알아야 됩니다. ဒါဒီကျတခင်ဖျားကအနိကဆုံးမှရှိနေတယ်ဆိုတဲ့အရာကိုသိဖို့လိုပါတယ် 가까이 계실 때 하나님께 기도하고 더 많이 묻고 내가 어디로 가야 될지 어떻게 살아야 될지 더 진지하고 정말 솔직하게 물어봐야 됩니다. ဒါကိုအနိကဆုံးမှရှိနေတဲ့အချိန်မှာကိုကဒါဘယ်လိုမျိုးလို့ဆောင်သွားမလဲဆိုတဲ့အရာဘယ်လိုအသက်ရှင်ပြီးတော့မှဘယ်လိုနည်းလမ်းဖြစ်ကြော်ဖြတ်သွားမလဲဆိုတဲ့ပတ်သက်ပြီးတော့မှစိတ်ရှင်အမှန်နဲ့ပေါ့ဒီပုံမလင်းလင်းမေးပြီးတော့မှအသက်ရှင်သွားဖို့လိုပါတယ် 그리고 그런 어려움이 생겼을 때요, 고난이 왔을 때 자기 어떤 꾀나 생각, 방법을 의지해서 문제를 풀면 안 됩니다. ဒါဒီအခက်အခဲဒုက္ခဆင်းရဲတွေ့ကြုံရတဲ့အချိန်မှာကိုယ့်ရဲ့အကြံစီပေါ့ကိုယ့်ရဲ့စဉ်းစားတဲ့အတိုင်းဒီပြဿနာကိုဖြေရှင်းမလို့မယ်ဆိုတော့မဖြစ်ပါဘူး 망하는 길입니다. ဒါဒီပျက်စီးခြင်းတို့ကြောင့်မဲ့လမ်းမဖြစ်တယ် 고난은 반드시 오는데 내 생각, 지혜로 해치는 게 아닙니다. ဒုက္ခဆင်းရဲအတိအကျရောက်လာမှဖြစ်ကိုယ်စဉ်းစားတဲ့အတိုင်းကိုယ့်ရဲ့ဉာဏ်ပညာအတိုင်းလှုပ်ဆောင်သွားမှာမျိုးမဟုတ်ပါဘူး 모처럼 너와 함께하고 싶어서 준 겁니다. ဒါဒီကိုကနေဟိုစားငါနဲ့တင်တဲ့အတူပါရှိခြင်းတဲ့အတွက်ကြောင့်မို့လို့လှုပ်ဆောင်တာမျိုးဖြစ်ပါတယ် 우리는 어려움이 생길 때 어떤 사람은 제가 한국에서 어떤 자매님은 남편이 진짜 높은 경찰이었어요. အခက်ခဲတဲ့တွေ့ကြုံရတဲ့အချိန်ပေါ့ဒါညီမကိုရီးယားမှာညီမတယောက်ကြည့်မယ်ဆိုရင်လည်းပဲသူ့ရဲ့ယောက်ျားကြတော့ဒါလိုမျိုးနည်းနည်းယာရုမြင့်တယ်ပေါ့ရဲတယောက်ဖြစ်ပါတယ် 돈도 많았고. ပတ်စံလည်းများတယ် 근데 이제 이게 노름을 했죠. ဒါမဲ့လည်းပဲအလောင်းစားလုပ်တယ် 그거 하다가 거의 재산을 다 날렸어요. ဒါအဲ့လိုမျိုးလုပ်ရနေပြီးတော့မှจิตစေဥစ္စာတွေအကုန်ကုန်သွားတာဖြစ်တယ် 자, 그거 발각되면서 이제 경찰을 또 그만두게 됐거든요. ဒါအဲ့ဒီဟာမိသွားတဲ့အတွက်ကြောင့်မို့လို့ရဲလောက်ကနေထွက်လာတာဖြစ်တယ် 그때 막 힘들 때 그 자매님이 애들 2명을 데리고 그 몇 시간을 버스를 태워서요. 애들을 거의 뭐 갓난애기 둘을 먼 거리를 교회를 왔다 갔다 했습니다. ဒါအဲ့လိုမျိုးပြင်ပန်းတဲ့အချိန်မှာပေါ့ဒီညီမနေပြီးတော့မှသူ့ရဲ့ကလေး2ယောက်ပေါ့ဒီတယောက်ကကြောင့်နှုတ်ဆုကလေးပဲရှိသေးတယ်အဲ့ဒီယောက်ကိုဘတ်စကားစီးတော့ဟိုးအဝေးပါပေါ့အဲ့လိုမျိုးဖျားเจ้าကိုအသွားပြန်လုပ်တာဖြစ်ပါတယ် 그렇다고 말씀도 안 듣고 ဒါတဲ့အဲ့လိုမျိုးလုပ်ပြီးမဲ့လည်းပဲနှုတ်ကပတ်တော်နားမထောင်ဘူး 그렇게 핍박했습니다. အဲ့လောက်ထိတောင်မှဟိုစားညင်းဆဲခဲ့တာဖြစ်တယ် 간증만 하면 울었죠. ဒါတက်တိပဲခံနေဆိုတော့မသိဘူး 그
근데 자매님이 그때 뭘 선택했냐면 진짜 하나님밖에 믿을 게 없다. ဒါဒီချမှာညီမပေါ့ရွေးချယ်ခဲ့လေဆိုရင်ဖျားတဲ့ခင်အပြင်ယုံနိုင်တဲ့ရမရှိဘူး 그래서 그 자매님이 암송 왕이 됐어요. အဲကြောင့်အဲ့ဒီညီမကြတော့ဟိုစားတော့ဒီကျမ်းပိုက်တူအလွတ်ကျက်တဲ့နေရာမှာဘယင်ဖြစ်သွားတာဖြစ်တယ် 우리처럼 그냥 몇 장 몇 절 외우는 게 아닙니다. ဒါကျွန်တော်တို့လိုမျိုးအခန်းကြီးဘလောက်အခန်းငယ်ဘလောက်အဲ့ဒါကိုပဲအလွတ်ကျက်တာမျိုးမဟုတ်ဘူး 고린도전서 그냥 통째로 그냥 외우고 전서 통째로 외우고 그 완전 통으로 외워버려 그냥. ဒါဓမ္မဒီတစ်ကောဆိုရင်လည်းပဲအဲ့လိုမျိုးဒီအရာတွေကိုတစ်ခန်းလုံးပေါ့အဲ့လိုကျက်လိုက်တဲ့အရာမျိုးတစ်ကြမ်းလုံးကျက်တဲ့အရာမျိုးလို့ဆိုတာဖြစ်ပါတယ် 머리가 좋아서 외우는 게 아니고 ဒါဥကောင်းကောင်းဥစားဥနောက်ကောင်းတဲ့အတွက်ကြောင့်မို့လို့အလွတ်ကျက်နေတာမျိုးမဟုတ်ဘူး 말씀을 안 외우면 머리가 터져버릴 것 같아. 미쳐버릴 것 같아. 너무 잡생각이 많이 들어서. နှုတ်ကပတ်တော်အလွတ်မကျက်ဘူးဆိုရင်တခြားလွဲမားတဲ့စဉ်းစားတဲ့အရာတွေကပေါ့ခဏခဏဝင်လာတဲ့အတွက်ကြောင့်ကြက်ယုံခြင်းမရှိဘူးဆိုပြီးပြောတာဖြစ်တယ် 밥을 하든 화장실 가든 뭘 하든 차에 가든 걸어가든 계속 말씀을 달달달달달달 테이프 틀어놓은 것처럼 계속 보고 외우다 보니까 나중에 외워지게 됐어요. ဒါထမင်းချက်တဲ့အချိန်ပဲဖြစ်အင်တာတက်တဲ့အချိန်ပဲဖြစ်ဖြစ်ပြီးတော့ဒါဘတ်စကားစီးနေတဲ့အချိန်ပဲလမ်းလျှောက်နေတဲ့အချိန်ပဲဘယ်လိုပဲဖြစ်အဲ့ဒီရဲ့ဒီတောက်လျှောက်ဒီအလွတ်ကျက်တဲ့အရာမျိုးကိုလေးလှုပ်ဆောင်သွားတာမျိုးဖြစ်ပါတယ် 그 남편은 어떻게 됐을까? အဲ့ဒီရဲ့ခင်မွန်းတယ်ဘယ်လိုဖြစ်သွားမလဲထင်တယ် 지금 교회에서 귀하게 쓰임받는 봉사회장이 됐습니다. ဒါအခုအသင်းတော်ထဲမှာအဖို့တန်စွာအသုံးပြုခြင်းခံရတဲ့အမျိုးသားကောင်းဆောင်ဖြစ်လာတာဖြစ်ပါတ 완전히 ယ် 바뀌었습니다. လုံးဝပြောင်းသွားတာဖြစ်တယ် 고난은 가장 주님이 가까이 있을 때입니다. ဒါဒုက္ခဆင်းရဲဆိုတဲ့ຢာကြတော့ဖျားတဲ့ခင်ကနေပြီးတော့မှအနိကဆုံးမှရှိနေတဲ့အချိန်ဖြစ်ပါတယ် 가장 가까이 불러서 가장 소중한 걸 주기 위한 그 시기라는 걸 알아야 됩니다. ဒါအနိကဆုံးခေါ်ပြီးတော့မှအဖို့တန်တဲ့အရာတွေကိုပြီးမဲ့အချိန်ဖြစ်တယ်ဆိုတဲ့ຢာကိုသိဖို့လိုပါတယ် 더 특별하고 더 좋은 걸 주기 위해서 ဒါပို့ပြီးတော့မှထူးခြားပြီးတော့မှပို့ပြီးကောင်းတဲ့အရာတွေကိုပြီးဖို့ရန်အတွက် 나를 부른다는 걸 성경은 말하고 있습니다. ဒါကိုခေါ်နေတယ်ဆိုတဲ့ຢာကိုကျမ်းစာထဲမှာပြောထားပါတယ် 근데 내가 어떤 어려움 때문에 힘들고만 있고 주님의 음성을 듣지 못했다면 그건 너무 안타까운 겁니다. ဒါကိုအခက်အခဲတစ်ခုကြောင့်မို့လို့အဒီအရာအတွက်ပဲပင်ပန်းနေတယ်ဒီအရာကိုဖြတ်ကျော်တဲ့အတွေ့အကြုံမရှိဘူးဆိုရင်တော့လုံးဝကိုလွဲမားတယ်ဖြစ်သွားမှာ 힘들다고 막 얘기하기 전에 입을 털어막고 ဒါပင်ပန်းတယ်လို့ကိုယ်ရင်မပြောခင်ကိုယ်နှုတ်ပိတ်ထားလိုက် 정말 주님의 음성을 들어봐봐요. တကယ်ပဲသခင်ဖျားတဲ့နားထောင်ကြည့်အောင်ဖြစ်တယ် 나를 뭘 원하는지. ဒါကိုယ်ဘာလို့ရှိနေတာလဲ 조용히 속삭이는 주님의 음성이 있습니다. ဒါတစ်တဆိတ်သခင်ဖျားနေပြီးတော့မှဖော်ပြပေးတဲ့အတန်ရှိနေဖြစ်ပါတယ် 엘리야가 750대 1로 바알 선지자들하고 싸워서 이겨버렸잖아요. ဒါအေလိယကိုကြည့်မယ်ဆိုရင်လည်းပဲဒါလိုမျိုးဒီ950လောက်ရှိတယ်ပေါ့ဒီစန့်ကျင်သူတွေနဲ့တက်ခိုက်ပြီးတော့မှအနိုင်ရသွားတာဖြစ်တယ် 그 여자 이스벨 여자가 이제 죽여버리겠다고 하니까 겁나서 저 호렙산 굴에 도망갔잖아요. ဒါယေဇဗေလဆိုတဲ့အဲ့ဒီရဲ့ဒါမိမနေပြီးတော့မှဒါသူ့တတ်မလို့ပြောတဲ့အခါမှာဒါအဲ့ဒီရဲ့တောင်ကိုသူထွက်ပြေးခဲ့တာဖြစ်ပါတယ် 좀 전까지는 750대 1로 막 이겼던 그 엘리야가 지금은 달달달 떨고 있는 이 모습. ဒါဒီခုနတော့ဒါအယောက်950နဲ့တိုက်တဲ့အချိန်တော့အနိုင်ရသွားတယ်ပေါ့အဲ့လိုမျိုးသူတယောက်ကကြတော့ထွက်ပြေးပြီးတော့မှတုံလုံးနေတဲ့အနေအထားမျိုးဖြစ်နေတယ် 그때 주님의 세미한 음성이 됐어요. အဲ့ဒီအချိန်သခင်ဖျားရဲ့အသေးသေးကြတဲ့အတန်ကိုကြားခဲ့ရတာဖြစ်တယ် 자, 우리는 너무 바쁜 시기에는 주님의 음성이 안 들릴 수도 ဒါ 있어요. ကျွန်တော်တို့အရန်ကိုအလုံးများနေတဲ့အချိန်မှာဆိုသခင်ဖျားရဲ့အတန်ကိုမကြားနိုင်ဘူး 일한다고 정신없고 ဒါအလုံးလုံးနေရတဲ့အတွက်ကြောင့်မလို့အတိအာယုံနေမရှိ 뭔가를 한다고 정신없을 때는 잘 안 들려요. ဒါတခုခုလှုပ်ဖို့လှုပ်နေတဲ့အချိန်မှာကြတော့ဒီအတိမဝင်တဲ့ခါမှာအတန်မကြားနိုင်ဘူး 그러면 어려운 일이 생기면 어떡합니까? ဒီမဲ့အခက်အခဲတွေရှိတဲ့ခါမှာကြဘယ်လိုလုပ်လဲ 하나님이 골방으로 부르시거든. ဖျားတဲ့ခင်ကနေတိတ်ဆိတ်တဲ့အခန်းကိုခေါ်တယ် 부르시는 거예요. ခေါ်တာမဖြစ်တယ် 불러서 정말 우리에게 주시고자 하는 게 반드시 있습니다. ဒါခေါ်ပြီးတော့မှကျွန်တော်တို့ထံမှာအတိအကျပေးချင်တဲ့အရာတွေကိုလေဖြည့်ဆည်းပေးမှာဖြစ်ပါတယ် 그 음성을 들을 때 우리는 다시 힘을 얻게 됩니다. ဒါအဲ့ဒီရဲ့အတန်ကိုကြားတဲ့အချိန်မှာကျွန်တော်တို့ကတဖန်ပြန်ပြီးတော့မှခွန်အားဖြစ်လာမှာဖြစ်ပါတယ် 그래서 주님이 해결해 주실 때까지요. 우리가요. 묵묵히 말씀에 순종하는 그런 것들이 참 중요하겠죠. ဒါကျွန်တော်တို့ကသခင်ဖျားကိုခေါ်တဲ့အချိန်မှာနှုတ်ကပတ်တော်အတိုင်းပေါ့တဲ့ညင်ကိုစွာနဲ့ဥတည်ပြီးတော့မှအသက်ရှင်သွားတဲ့အရာဟာအရေးကြီးတယ်ဖြစ်ပါတယ် 그리고 골방에 들어가서 진짜 기도해야 돼. ဒါတိတ်ဆိတ်တဲ့အခန်းထဲဝင်သွားပြီးတော့မှတကယ်ဆုတောင်းခြင်းလို့ဆောင်ဖို့လိုပါတယ် 지금까지 하던 기도 말고 진짜 기도를 하셔야 돼. ဒါအခုချင်းဒီတောင်းလာတဲ့ဆုတောင်းခြင်းမျိုးမဟုတ်ဘူးတကယ်ဆုတောင်းခြင်းမျိုးပြောတာဖြစ်ပါတယ် 가식이 없는 기도. ဒါပေမဲ့ကိုယ့်ဘက်ကနေပြီးတော့မှဆုမရှိတဲ့ဆုတောင်းခြင်းမျိုး 솔직한 기도. ပွင့်လင်းတဲ့ဆုတောင်းခြင်းမျိုး 정말 마음을 담아서 하는 진짜 기도를 그때 드려야 됩니다. ဒါကိုကစိတ်ရင်အမှန်နဲ့ပေါ့ဒီမှာအဲ့လိုမျိုးတောင်းတဲ့ဆုတောင်းခြင်းမျိုးကိုလို့ဆောင်ဖို့လိုပါတယ် 그러면 정말 주님께서 그 고난을 통해서요.
나를 완전히 한층 업그레이드 반드시 시켜줄 겁니다. ဒါလိုမျိုးဆိုသခင်ဖျားနေဒုက္ခဆင်းရဲဖြစ်ကိုယ်လုံးဝအောက်တက်ဖြစ်အောင်လုပ်ပေးလိုက်မှာဖြစ်ပါတယ် 자, 그래서 자, 구원받은 이후에 예수님께서도 고난을 받으셨고 그 뒤를 따라가는 우리도 고난이 있습니다. အကြောင်းမလို့ဒီကဲတင်ဟိုစားပါဒီသခင်ရှုလည်းပဲဒါလိုမျိုးဒီဒုက္ခဆင်းရဲခံခဲ့ရတယ်လို့ကျွန်တော်တို့ကသခင်ရှုနောက်လိုက်နေကျွန်တော်တို့လည်းပဲဒီဒုက္ခဆင်းရဲတွေကိုတူညီစွာခံရမှာဖြစ်ပါတယ် 죄 때문에 맞는 징계의 고난이 아니라 정말 연단으로 인하는 주님이 더 나를 함께하고 싶어하는 그런 연단의 고난을 만나야 되겠죠. ဒါအပြစ်ကြောင့်မို့လို့ခံရတဲ့ဆုံးမချင်းကြောင့်ပေါ့ဒီမှာအဲ့လိုခံရတဲ့ဒုက္ခဆင်းရဲမျိုးမဟုတ်ပဲနဲ့စစ်စေးတဲ့အနေနဲ့ပေါ့ဒီမှာခံရတဲ့ဒုက္ခဆင်းရဲမျိုးကိုကျွန်တော်တို့ကခံရဖို့လိုတာဖြစ်ပါတယ် 지금 내가 힘들다면 ဒါကိုအခုပင်ပန်းနေဆိုရင် 확실한 게 있습니다. တိကျတယ်ရှိပါတယ် 주님이 가장 가까이 계신다. သခင်ဖျားအနိကဆုံးမှာရှိနေတယ် 기도하겠습니다. ဒီကဆုတောင်းရအောင် 죄를 죽기까지 사랑해 주신 은혜 감사합니다. ကျွန်တော်တို့အသက်ပြီးတဲ့အထိချစ်တဲ့ကျေးဇူးပြုမှုအတွက်အထူးပဲကျေးဇူးတင်ပါတယ် 죄를 너무 사랑할 뿐 아니라 지금도 더 좋은 것을 주기를 원하시는 우리 아버지 하나님 감사합니다. ကျွန်တော်တို့အသက်ပြီးတဲ့အထိချစ်ုံတမကအခုချိန်ထိလည်းပဲအရာအလုံးပြဖို့လှုပ်ဆောင်လေးရှိသောဖဖျားအထူးပဲကျေးဇူးတင်ပါတယ် 우리는 어떤 어려움이 생길 때마다 주님 뜻을 몰라 주님을 원망하고 불평합니다. ဒါကျွန်တော်တို့ကအခက်ခဲတွေနဲ့ဒုက္ခဆင်းရဲတွေ့ကြုံရတဲ့အချိန်မှာဖဖျားဘာကြောင့်ပေးလဲဆိုတာမသိဘဲနဲ့လက်တလောစိတ်မသာညှိတွားပြီးတော့မှအပြစ်တင်ပြောဆိုတဲ့အရာတွေလုပ်မိပါတယ် 고난 받기 전에는 잘못된 길로 갔다면 고난을 통해서 주 윤리를 깨닫고 더 주님과 가까워지는 귀한 시간이 되길 원합니다. ဒုက္ခဆင်းရဲတွေ့ကြုံရတဲ့အချိန်မှာပူလန်းလွဲတဲ့ဆိုရင်ပို့ပြီးတော့မှဒုက္ခဆင်းရဲတွေ့ကြုံခြင်းအဖြစ်သခင်ဖျားရဲ့မှန်ကန်တဲ့လမ်းဥတည်ပြီးတော့မှအသက်ရှင်တော်သူများဖြစ်စေတော်မူပါ 저희 교회 말씀으로 건져주신 것처럼 끝까지 말씀으로 인도해 주시기 원합니다. ကျွန်တော်တို့နှုတ်ကပတော်အဖြစ်ကတင်ပေးခဲ့တယ်လို့မျိုးပဲအဆုံးထိနှုတ်ကပတော်အဖြစ်လမ်းပြပေးတော်မူပါ 혹시라도 이 가운데 말씀에서 벗어나는 죄와 우상이 있고 또 그것을 고집한다면 주님 크신 주님 앞에 버리고 회개하면서 예전과 같은 기쁨 가운데 신앙생활 할 수 있기 원합니다. ဘုရားစာဒီထဲမှာလည်းပဲဒီနှုတ်ကပတော်နဲ့ပြတ်တောက်ပြီးတော့မှအသက်ရှင်လေးရှိတော်သူများရှိတယ်ဆိုရင်လည်းပဲလည်းနှုတ်ကိုအတိုင်းပြန်လည်ထူလာပြီးတော့မှမကန်သောအသက်တာနဲ့အသက်ရှင်တော်သူများဖြစ်စေတော်မူပါ 하나님을 버림과 내 속에 하나님을 경외함이 없는 것이 악이요 고통이라 했습니다. ဖဖျားဆွန့်ပစ်ပြီးတော့မှဖျားနိုင်မွေ့လျော်ခြင်းမရှိအသက်ရှင်တဲ့အရာဟာမိမိအထက်ထဲမှာနာကျင်မှုဒုက္ခဆင်းရဲဖြစ်တယ်ဆိုတဲ့အသိပါတယ် 우리 교회가 더욱더 안으로 사랑하고 복음을 담대히 전할 수 있도록 끝까지 지켜주시기 원합니다. ကျွန်တော်အသင်းတော်ဟာပိုးအတွင်းမှာတောက်လောင်သောချစ်ချင်းမြတ်တာထားပြီးတော့မှအင်္ဂလိပ်တရားကိုရဲရင်စွာနဲ့ပြောကြားတဲ့ထိုကဲ့သို့သောအသင်းတော်ဖြစ်စေတော်မူပါ 저희를 사랑하시는 예수님 이름으로 기도드립니다. ကျွန်တော်တို့ချစ်တော်မူသောသခင်ရှင်နာမကိုမြည်ပြု၍ဆုတောင်းပါတယ်အဖအာမင်